ဒီကနေ့1364ခုနှစ်တရင်းရောလာဇန်ဆယ်ရက်ပရိမယရိတ်တာတွင်ကျင့်ပါပြုလုပ်သောခန္ဓာဉာဏ်ရဝိပဿနာဝါတွင်အဋ္ဌိဌာန်ဆယ်စကံသရုတ်ထဘငါရဲ့မြောက်သောနေ့နဲ့ခင်မာခြင်းဝိပဿနာအမြတရားကိုမှတ်သားနာယူလျက်မပြတ်ပွားကဘာဝနာလုပ်ကိုသာမဏေခါခါကျူးစွာပွားများအာထုတ်လျက်ရှိကြကုန်သောယောဂီပုဂ္ဂိုလ်သူတော်စင်သူတော်ကောင်းအပေါင်းတို့အားယနေ့နာနဲ့မှာချီးမြှောက်ပြီးတကားလာဟောကြားရမယ့်အလုပ်ပိတရားကတော့ဖြင့်မူလပါဏာသဒဂရာမှာလာတဲ့လက္ခဏာဉာဏ်နဲ့နိဗ္ဗာန်ဝင်ဆိုတဲ့အလုပ်ပိတရားကိုဟောကြားပြီးသကားလာရှင်းမြောက်ပါမယ်။ယနေ့နာနဲ့မှာရှင်းမြောက်ပြီးသကားလာဟောကြားရမယ်အလုပ်ပိတရားကတော့ဖြင့်မူလပါဏာသအထကထာမှာလာတဲ့လက္ခဏာဉာဏ်နဲ့နိဗ္ဗာန်ဝင်ဆိုတဲ့အလုပိတရားကိုဟောကြားပြီးသကားလာချင်းမြောက်ပါမယ်။ကောင်းပြီ။ဒါဖြင့်ယခုကိုခံထားတဲ့အလုပိတရားမဟောကြားခင်မဟောကြားမီ။ရှင်ဥစွာရှင်ဘိင္ကယံတတိပိပိသကားလာတိုက်တွန်းပြီးပြောကြလို့သာကတော့ဖြင့်အလုံးသောယောဂီပေါင်းသူတော်ကောင်းတို့သူတော်ကောင်းတို့သည်ဒီချိန်ဒီကာဒီနာယီမှာဖြင့်မြတ်စွာဘုရားသခင်ကိုယ်တော်မြတ်ကြီးအားဓမ္မနုဓမ္မပฏิပအကျင့်များဖြင့်ပူဇော်ရမယ့်အချိန်ခါဖြစ်လေသောကြောင့်ပူဇော်ရမယ့်အချိန်ခါရောက်နေသည့်အတွေ့နာကဟောတဲ့တရားကိုနာပြီးတကားလာညာကခန္ဓာပဲလဲပြီးတော့ခန္ဓာ၅ပါးယုံနာ၂ပါးရဲ့အဖြစ်နဲ့ပြည့်စုံမြင်အောင်တရားနာရင်တရားလိုအထုတ်ကြပါစို့တရားရှုကြပါစို့မှတ်ကြပါစို့ကြိုးစားကြပါစို့ပွားများအထုတ်ကြပါစို့ရှင်ဘိင္ကသတိပိပိသကာလတိုက်တွန်းပြီးပြောကြားခြင်းသာကတော့ဖြင့်တော့ပဲထပ်ကြပါစို့နောက်ပိုင်းမှာဟောမှာကလက္ခဏာဉာဏ်ဉာဏ်နိဗ္ဗာန်ဝင်ဆိုတဲ့အလုပ်ပိတရားဟောပါမယ်လို့ဝန်ခံပြီးသားဖြစ်ပါလေ။တောတော်လည်းဝန်ခံထားတဲ့အလုပ်ပိတရားမဟောကြားခင်ရှေ့ပိုင်းမှာအရင်သတိပေးပြီးပြောကြခြင်းသာကတော့ဖြင့်အာလုံးသောဝိပဿနာတရားလိုအထုတ်ကြသောပုဂ္ဂိုလ်များမှာအင်္ဂါနှစ်ချက်နဲ့အင်္ဂါနှစ်ခုနဲ့ညီညွတ်အောင်အထုတ်ကြပါလို့ရှိပိုင်းကလေးလေးနဲ့နဲ့သတိပေးတိုက်တွန်းနေဆိုတာမှတ်ကြပါလို့တရားအထုတ်တဲ့အခါမှာအင်္ဂါနှစ်ချက်နဲ့ညီညွတ်အောင်အထုတ်ရမယ်အင်္ဂါနှစ်ချက်နဲ့ညီညွတ်အောင်အမထုတ်နိုင်လို့ရှိရင်ဖြင့်တရားဟာမရနိုင်ပါဘူးလို့မှတ်အင်္ဂါနဲ့ရှင်းနေမှညင်းရောအမထုံနိုင်ကြဘူးဆိုလို့ရှိရင်ဖြင့်ဘယ်နည်းနဲ့မှမိမိတို့လိုရှိတဲ့မညာပူညာနိဗ္ဗာန်မရနိုင်ပါဘူးဆိုတာမှတ်ကြသမား။ကာမင်းဒါဖြင့်မဲ့ဖို့မရနိုင်ခြင်းဤမညင်းညွတ်ခြင်းအင်္ဂါနှစ်မျိုးရှိတယ်လို့မှတ်ပါ။မဲ့ဖို့မရနိုင်ခြင်းအင်္ဂါနှစ်မျိုးရှိတယ်ပြူဆိုင်နော်မဲဖို့တော့လူကြီးရခြင်းလို့အထုတ်ကြတဲ့ယောဂီတွေဖြစ်တယ်ယောဂီတွေဖြစ်တော့မိမိတို့သဏ္ဍာန်မှာအင်္ဂါနှစ်ချက်နဲ့ညီညွတ်အောင်လုပ်ပါအင်္ဂါနှစ်ချက်နဲ့မှမညီညွတ်လို့ရှိရင်တော့ပြင်ပယ်လို့ပြင်တရားအထုတ်လင်ကစားအထုတ်စီကံမှုမဉ္ဇဉ်ပူညာနိဗ္ဗာန်မရနိုင်ပါဘူးတဲ့အဲဒီတော့မဲဖို့မရနိုင်ခြင်းရဲ့မငြိညွတ်ခြင်းအင်္ဂါနှမျိုးကပါလေတဲနံပါမှတ်ထားတဲနံပါကိုမှတ်ထားကြသမှာ
တရားကိုအဆုံးမလိုက်လို့ရှိရင်ပြင်လည်းပဲမညာပူညာမရနိုင်ပါဘူးတရားကိုအဆုံးမလိုက်နိုင်လို့ရှိရင်ပြင်လည်းပဲမညာပူညာနိဗ္ဗာန်မရနိုင်ပါဘူးမကောင်းသောမိတ်ဆွေနဲ့ပေါင်းသင်းမိလို့ရှိရင်ပြင်လည်းပဲမညာပူညာနိဗ္ဗာန်မရနိုင်ဘူးလို့ကြုတ်ဖြေးပြီးပြောနေတယ်များများပြောရင်အများတို့မမှတ်မိပဲနေဆိုလို့ဖြေးပြီးပြောနေတယ်မညာဘုညာရမအထုတဲ့ယောဂီပုဂ္ဂိုလ်များသည်မိမိတို့တဏ္ဍာမအင်္ဂါနဲ့ချဲ့နေညီညွတ်အောင်လုပ်ပါအင်္ဂါနဲ့ချဲ့နေမှမညီညွတ်လို့ရှိရင်ဘယ်လိုပင်တရားအထုညာတော်လဲမညာဘုညာနိဗ္ဗာန်မရနိုင်ဘူးမညာဘုညာမရနိုင်ခြင်းရဲ့မညီညွတ်ခြင်းအင်္ဂါနှစ်မျိုးရှိအဲ့ဒီမျိုးမှာတဲ့နံပါတ်ကတရားကိုအဆုံးမလိုက်နိုင်တော့ကြောင့်လည်းမညာဘုညာနိဗ္ဗာန်မရနိုင်ဘူးဆိုတာမှတ်ရမယ်ဒုတိယအချက်ကမကောင်းသောမိတ်ဆွေနဲ့ပေါင်းသင်းဆက်ဆံမိတော့ကြောင့်လည်းမညာဘုညာနိဗ္ဗာန်မရနိုင်ဘူးလို့မှတ်ထားပါအင်္ဂါ၂ချက်ရှိတယ်ဘာဖြစ်တာဖြစ်ဒီအင်္ဂါ၂ချက်ကဘယ်ကလာတယ်လို့မေးတဲ့ခါကျတော့မြေစီမပါဏာလပါဠိတော်ကဟပတိဝေကန္တရကတုံမှလာတယ်ကန္တရကတုံမှလာတယ်မြေစီမပါဏာလပါဠိတော်ကဟပတိဝေကန္တရကတုံမှလာပါတယ်မြတ်စွာဘုရားရှင်ကိုယ်တော်မြတ်ကြီးသည်စံပါတိကေသရရေကဏီမှာမြတ်မြတ်သောယဟန်ပုံခြံရံပြီးတော့တင်းသုံးနေရဲ့ဒါကသုတ်ရင်းကစပြောတယ်လို့မှတ်ပါမြတ်စွာဘုရားရှင်ကိုယ်တော်မြတ်ကြီးသည်သံပါတိမှာခေကရရေကံဆိုတာရှိအဲဒီရေကံရဲ့အနည်းမှာမြတ်မြတ်သောယဟန်ပုံခြံရံပြီးတော့တင်းသုံးနေတယ်မြတ်စွာသောယဟန်ဆိုတာကတစ်မျိုးမြတ်မြတ်သောယဟန်အပေါင်းခြံရံဆိုတော့ယဟန်သာကြီးပဲမှတ်ရသဘာဝတည်တည်ဆာချနာထုံးပါမြတ်စွာသောယဟန်အပေါင်းခြံရံပြီးတော့သတင်းသုံးနေတယ်ဆိုတဲ့စကားကတစ်မျိုးပုထုရှင်ရောအရိယာရောပါတယ်အခုပြောတာကမြတ်မြတ်သောယဟန်အပေါင်းခြံရံပြီးတော့မြတ်စွာဘုရားသတင်းသုံးနေတယ်ယဟန်သာကြီးပဲဘုဒ္ဓဆံမပါအောင်အဲဒီဟန္တာအပေါင်းများစွာခြံရံပြီးတော့မြတ်စွာဘုရားသေဒ္ဓရာယေကာနီးမှာတည်င်းသုံးနေတဲ့ခါကြတော့ကန္တရကအမိရှိသောပရဘိက္ခတယောက်ကန္တရကအမိရှိသောပရဘိက္ခတယောက်ဆင်ဒိယသာဖြစ်တဲ့ပိတ္တအမိရှိသောပုဂ္ဂိုလ်ကတယောက်ပုဂ္ဂိုလ်နှစ်ယောက်ရှိကန္တရကအမည်ရှိသောပရဘိက္ခတယောက်ဆင်ဒိယသာပိတ္တအမည်ရှိသောပုဂ္ဂိုလ်တယောက်အဲ့ဒီပုဂ္ဂိုလ်နှစ်ယောက်ဘုရားထံရောက်လာခဲ့တယ်ရောက်လာတဲ့အခါကျတော့ဒီပုဂ္ဂိုလ်နှစ်ယောက်ဟာဘုရားရှင်ကိုရောမြတ်ကြီးကိုရှေကုဝှချပြီးဒီကာလမှာလာလင်းဘုရားနဲ့တဘောအလားပါသံလားပါအသက်တည်းဆုံးဖြစ်တဲ့အောက်မေ့ပဲဖြစ်တဲ့စကားတွေပြောကြဆူရနှုတ်ဆက်ကြတယ်ဆိုတာမှတ်ရကန္တရကပရပိုက်ပြောတဲ့စကားတွေကိုသာထားပြီးလူရင်းကိုအပုံမသွင်းမဲ့တူတူချင်းချင်းပဲပြောပြန်စေ။နောက်ပိုင်းအလုတ်တရားအချင်းရစီချင်းလို့ပိတ္တရဲ့အကြောင်းကိုပြောပါမယ်။ဆင်ဒိယသာပိတ္တပိတ္တအမတန်ညာထက်တဲ့ပုဂ္ဂိုလ်ဖြစ်တယ်။ဒီဘဝမှာသူဒီကြိုတန်းဝင်နေတဲ့ပုဂ္ဂိုလ်ဖြစ်တယ်ဆိုတာမှတ်ရမယ်။ကတ္တပဘုရားလက်ထက်တုံးကားလို့မှတ်ထားကြ။အဲဒီသင်္ဒေယတာပိတ္တကဘာသမများစွာဘုရားနေကိုယ်တော်များကြီးရဲ့တရားကိုသူနာလို့ကြားလို့မှတ်သားလို့ရဲ့နားလို့ကြားလို့မှတ်သားလို့တော့ကြောင့်များစွာဘုရားကိုသူလျှောက်ထားတယ်ဘုရားသူတော်ရှင်ဘုရားဟောတဲ့တရားကိုနားကျင်ပါတယ်ဘုရားပိတ္တကပိတ္တကသင်္ဒေယတာပိတ္တကဘုရားကိုလျှောက်ထားကာသဘာဘုရားလက်ထက်တုန်းကလျှောက်ထားတယ်ဆိုတာမှတ်ရမယ်အဲဒီလိုလျောက်ထားတဲ့ခါကျတော့ဘုရားရှင်ကိုရမကြီးကကောင်းပြီပိတ္တမင်းတရားနာရှင်နာရဖို့ပါဠိမဖက်ပါဘူး
မြန်မာသခင်အသက်တဲ့အရာ၃စကားလူတိုင်းနားလဲအောင်လူဘိန်းနေပါနားပေါအောင်မြန်မာသခင်အသက်တဲ့နဲ့ပြောပြစေ။ပေသာမတရားနာကျင်လို့ရှိရင်နားတာပေါ့ကွာ။လောကမှာဟေပုဂ္ဂိုလ်၄မျိုးရှိတယ်ကွာ။ပုဂ္ဂိုလ်၄မျိုးရှိတယ်ယောဂီတွေမှတ်ထား။ကာသဗာနာဆရာဘုရားကပေတံမည်ရှိသောစင်တိယတာဒါယကာကိုပြောနေတယ်လောကမှာပုဂ္ဂိုလ်၄မျိုးရှိတဲ့ပေတံဤပုဂ္ဂိုလ်၄မျိုးရှိတဲ့အခါကျတော့တဏ္ဍပပုဂ္ဂိုလ်ကမိမိကိုယ်ကိုမိမိပူပန်စေတတ်တဲ့ပုဂ္ဂိုလ်ကတစ်မျိုးกว่าတဏ္ဍပပုဂ္ဂိုလ်နော်မိမိကိုယ်ကိုမိမိပူပန်စေတတ်တဲ့ပုဂ္ဂိုလ်တဏ္ဍာပုဂ္ဂိုလ်လို့မှတ်ရတယ်တဏ္ဍာပုဂ္ဂိုလ်ဒီမိမိကိုယ်ကိုမိမိပူပန်စေတတ်တဲ့ပုဂ္ဂိုလ်လို့မှတ်လိုက်သမ္ပါနေဏ္ဍာပုဂ္ဂိုလ်ကတော့ဖြင့်သူတစ်ပါးကိုပူပန်စေတတ်တဲ့ပုဂ္ဂိုလ်လို့မှတ်လိုက်သမ္ပါပုဂ္ဂိုလ်နှစ်မျိုးပြီးသွားပြီသုံးမျိုးမြောက်သုံးဏ္ဍာပုဂ္ဂိုလ်ပြောပါမယ်သုံးနာပါပုဂ္ဂိုလ်ကမိမိရောသူတို့ဘာပါနှစ်ဦးသားလုံးကိုပူပန်စီတာနှိမ့်ဆက်တတ်တဲ့ပုဂ္ဂိုလ်ဖြစ်တယ်လို့မှတ်ရမယ်။သုံးယောက်ပြီးသွားပြီ။လေးယောက်မြောက်ပြောပါမယ်။လေးယောက်မြောက်ပုဂ္ဂိုလ်ကမိမိရောသူတို့ဘာပါနှစ်ဦးသားလုံးကိုမပူပန်စီတာမနှိမ့်ဆက်တတ်တဲ့ပုဂ္ဂိုလ်ဖြစ်တယ်။ပုဂ္ဂိုလ်၄မျိုးဟုတ်ခရားဟော။ပုဂ္ဂိုလ်၄မျိုးခရားကဟောတယ်မိမိကိုယ်ကိုမိမိပူပန်စေတတ်တဲ့ပုဂ္ဂိုလ်ကတစ်မျိုးတဏ္ဍာပုဂ္ဂိုလ်။နိဏ္ဍာပုဂ္ဂိုလ်ကသူတစ်ပါးကိုပူပန်စေတတ်တဲ့ပုဂ္ဂိုလ်နိဏ္ဍာ။သုံးနံပါတ်ကမိမိရောသူတစ်ပါးပါနှစ်ဦးသားလုံးကိုပူပန်စေတတ်တဲ့ပုဂ္ဂိုလ်ဖြစ်တယ်။သုံးနံပါတ်။လေးနံပါတ်ပုဂ္ဂိုလ်ကမိမိရောသူတစ်ပါးပါနှစ်ဦးသားလုံးကိုမပူပန်စေတတ်တဲ့ပုဂ္ဂိုလ်ဖြစ်တယ်မနှိမ့်ဆက်တဲ့ပုဂ္ဂိုလ်ဖြစ်တယ်လို့မှတ်ပါလေးယောက်ပြီးသွားပြီတဲ့လေးယောက်ဟောလိုက်တဲ့ခါကျတော့ပိဿကိုမြတ်စွာဘုရားကမေးကသဗ္ဗမြတ်စွာဘုရားကပိဿမင်းဒီပုဂ္ဂိုလ်၄ယောက်ထဲမှာဘယ်ပုဂ္ဂိုလ်ကိုမင်းသဘောကျတယ်လဲပုဂ္ဂိုလ်၄ယောက်ထဲမှာမင်းဘယ်ပုဂ္ဂိုလ်ကိုသဘောကျဆုံးလဲကွာကသဗ္ဗဘုရားကမေးမေးတော့ပိဿကပြန်လျှောက်တယ်မှန်လားပါဘုရားတဏ္ဍာပပုဂ္ဂိုလ်ကလည်းပဲသူကိုယ်သူပူပန်စေတာနှိမ့်ဆက်တတ်တဲ့ပုဂ္ဂိုလ်ဖြစ်သောကြောင့်တပိတော့တဏ္ဍာပပုဂ္ဂိုလ်လည်းမကြိုက်ဘူးဗျာတဏ္ဍာပပုဂ္ဂိုလ်လည်းမဖြစ်ချင်ဘူးဗျာမကြိုက်ဘူးဘာဖြစ်လို့လဲကိုယ်ကိုယ်ကိုပူပန်စေတဲ့ပုဂ္ဂိုလ်ဖြစ်သောကြောင့်သူမကြိုက်ဘူးမှန်ပါတယ်ကလည်းနိဏ္ဍာပပုဂ္ဂိုလ်ကတော့ဖြင့်သူတို့ဘာကိုသူကနိဏ္ဍာပပုဂ္ဂိုလ်ကတော့ဖြင့်သူတစ်ပါးကိုပူပန်စီတတ်တဲ့ပုဂ္ဂိုလ်ဖြစ်နေသောကြောင့်သူများနှိမ့်ဆက်တဲ့ပုဂ္ဂိုလ်ဖြစ်သောသူမကြိုက်ဘူးဒါလည်းမှန်တာပဲသုံးနာမပုဂ္ဂိုလ်ဟာမိမိရောသူတစ်ပါးပါနှစ်ဦးသားလုံးကိုပူပန်စီတတ်နှိမ့်ဆက်တတ်တဲ့ပုဂ္ဂိုလ်ဖြစ်သောကြောင့်ပူပြီးတော့သူမကြိုက်ဘူးလေနာမပုဂ္ဂိုလ်ကတော့ရှင်ဗျာမိမိလည်းမပူပန်စီတတ်ချမ်းသာတယ်သူတော်ဘုရားလည်းမပူပန်စေတမနှိမ့်ဆက်တသူတော်ဘုရားလည်းချမ်းသာအောင်ထားတယ်ဒီပုဂ္ဂိုလ်ကြတော့တပည့်တော်ကြိုက်တယ်ဗျာပုဂ္ဂိုလ်၄မျိုး၄ယောက်ရှိတဲ့အ ਨੇ ကလေးနံပါတ်ပုဂ္ဂိုလ်ကိုပိဋ္ဌအနိရှိသောထာယကာကကြိုက်ပါလေလို့ဘုရားကလျှောက်လျှောက်တဲ့အခါကျတော့ဘုရားရှင်ကိုရဏကြီးကပုဂ္ဂိုလ်၄မျိုးမကြိုက်တဲ့ပုဂ္ဂိုလ်က၃မျိုးကြိုက်တဲ့ပုဂ္ဂိုလ်၁မျိုးရှိတော့ဒီပုဂ္ဂိုလ်၄မျိုးရဲ့အကြောင်းကိုဘုရားကချဲ့ပြီးဟောအောင်ပါဘူးတဏ္ဍာမပုဂ္ဂိုလ်ကဘယ်လိုပုဂ္ဂိုလ်ကနိဏ္ဍာမပုဂ္ဂိုလ်ကဘယ်လိုပုဂ္ဂိုလ်ကစသည်အားဖြင့်အကျက်ချဲ့ပြီးတော့ဘုရားကတရားဟောတော့မယ်ဆိုတော့ပိဋကကဘယ်လိုလျှောက်တယ်လဲဆိုတော့အရှင်ဘုရားတပည့်တော်တို့လူတွေဟာအမတ္တမှအလုကိစ္စများပါလေဘူကိစ္စများတဲ့ကရဝါသောဘူကိစ္စဆိုတဲ့တဲ့လူဟာအမတအလုကိစ္စများတဲ့တော့လူ widetilde မအားလို့အိမ်ပြန်မရစီအောင်တရားကျင့်ချက်ဟောမယ်ဆိုတော့ तू ကချိန်မရဘူးပေါ့ဒါလို့ဆိုအိမ်ပြန်မရစီအောင်ဗျာလုကိစ္စများတဲ့အတွက်ပြန်မရစီလို့ဘုရားအကျင့်ချက်မဟောမယ် तू ကအိမ်ပြန်ခြင်းလို့ဘုရားကလျှောက်
ပိဒါမေအိမ်ပြန်ခြင်းသာမင်းသဘောပဲမင်းဆန္ဒပဲမင်းအမေသိပြီတော့ခွင့်ပြုလဲမင်းအိမ်ပြန်ခြင်းသာမင်းသဘောပဲကွာမင်းပြန်ခြင်းပြန်တာပေါ့လို့ဘုရားခွင့်ပြုလိုက်တော့ဘုရားကိုရှေကဝေးချပြီတော့ဝမ်းမြောက်ဝမ်းသာပဲပိဒါပြန်သွားဒါမြေဒီပိဒါသည်တရားသူအကျေမနာရအကျဉ်းတော်ဖြင့်၄မျိုးရဲ့သဘောလေးတော့ပြောလိုက်လေမျိုးသဘောပြောပြီးတော့အကျင့်ချက်ဟောမဲ့အချိန်ကြာသူကအချိန်မရဘူးလေတရားဝသူသုံးအောင်မနာဘူးပေါ့လေသုံးအောင်မနာအကျင့်ချက်ဟောမဲ့တရားသူမနာရဒါနဲ့ပဲသူကမအားလို့ဆိုပြီးတော့ဖခင်ကိုရှေ့ကဝေးချပြီးတော့အိမ်ပြန်သွားတယ်အိမ်ပြန်သွားတဲ့အခါကျတော့ဖခင်တေကိုယ်တော်မြတ်ကြီးကအနားမှာရှိတဲ့တရားနာပိဋကကြီးကိုပြောတယ်ပိဋကဆိုတဲ့ပုဂ္ဂိုလ်ဟာအမတမ်းမှဉာဏ်ပညာကြီးကျယ်တဲ့ပုဂ္ဂိုလ်ဖြစ်တယ်ကွာပြန်သွားတဲ့ပိဋကကိုပြောတယ်ဗျာဒီပြန်သွားတဲ့ပိဋကဟာအမတမ်းမှပါဠိနဲ့လည်းပြည့်စုံတယ်ဉာဏ်ပညာလည်းအမတန်ကြီးတဲ့ပုဂ္ဂိုလ်ဖြစ်တယ်ငါဖရာအကျေရှေဟောတဲ့တရားကိုနားမယ်ဆိုရင်ဒီဘဝမှာသူကျွတ်တန်းဝင်နိုင်တဲ့ပုဂ္ဂိုလ်ဖြစ်တယ်ငါဖရာဟောတဲ့တရားကိုအကျေရှေဟောတဲ့တရားကိုသူဆုံးအောင်လာလိုက်မယ်ဆိုရင်တော့ဖြင့်သူဒီဒီဘဝမှာပဲကျွတ်တန်းဝင်မဲ့ပုဂ္ဂိုလ်ဖြစ်တယ်သို့တော်လည်းသူဒီအကျေရှေဟောတဲ့တရားကိုသူဆုံးအောင်မနာဘူးအိမ်မှာကိစ္စများပါတယ်ဆိုပြီးတော့ငါလျှောက်ထားပဲသူပြန်သွားတဲ့အတွက်ပိဿတော့ရှုံးမီပိဿရှုံးမီกว่าတိစ္ဆာဆိုင်အောင်သူမနာဘူးတရားကိုဆုံးမနာသောကြောင့်သူဒီအမတန်မှပါရမီနဲ့ပြည့်စုံပြီဒီဝါမှာကြွတန်းဝင်နိုင်တဲ့ပုဂ္ဂိုလ်ကြွတိုက်တဲ့ပုဂ္ဂိုလ်ဖြစ်စီကမူတရားကိုအဆုံးမလိုက်အဆုံးမနာတော့ကြောင့်ကြွတန်းဝင်တော့အိမ်ပြန်သွားအဲ့ဒါဗျာဒီကိုယ်တော်မြတ်ကြီးကပိဿတော်ရှုံးမေဆိုတော့ဘယ်လောက်ရှုံးသွားဘယ်လိုရှုံးတာတော့ဘယ်လောက်ရှုံးသွားတာလုံးဆိုတော့သိဖို့လိုတယ်ကာရမဘုရားလက်ထက်ကနေပြီးတော့အခုဂေါတမမြတ်စွာဘုရားလက်ထက်ကျမှသူကကျွတ်တောင်းဝင်ဘုရားနဲ့ဆိုကြမှာဖြင့်ဘယ်လောက်များကြာသွားတယ်ဆိုတော့မြေကြီးဒုဟာတယုစနာတက်ခဏခဏလည်းပြောနေတာပဲဆက်သုံးမဲ့မြေကြီးဒုတက်သွားတယ်အဲလောက်ကြောင့်မြေကြီးဒုတက်သွားတယ်ကြာပေါ့ဆက်သုံးမဲ့လောက်ဒုတက်သွားတယ်ဘုရားတဆူတဆူပွင့်နေရှားမှာဒီလောက်အချိန်နေကြာတဲ့အဲမှာပိဿတိဒီတရားလေးဆုံးအောင်မလာတဲ့အတွက်ဘလောက်များအကျိုးတွေဆုံးယူပြီးတော့ဆုံးရှုံးသွားတယ်ဆိုတော့ဘုရားနဲ့သူရမ်းမှသူဒီအယိုးရှိတဲ့တတ္တဝါချင်းနဲ့ဖြစ်ပြီးတော့သိလိုက်တဲ့ကံမှာဒီအယိုးတွေကိုမဆွေးမမြည်ပဲနဲ့စုပုံပြီးတော့ထားမယ်ဆိုရင်တဲ့ဝေပုံလတောင်လောက်မြင်တယ်ပိဿတယောက်သေးရဲ့အယိုးဘုရားနဲ့သူရမ်းမှအယိုးရှိတဲ့တတ္တဝါချင်းနဲ့သိတဲ့အယိုးတွေကိုမဆွေးမမီပဲနဲ့ပိဿရဲ့အယိုးကိုစုပုံထားမယ်ဆိုရင်ဝေပုံလတောင်ပမာဏလောက်မြင့်သွားတယ်ဝေပုံလတောင်ဟာဘယ်လောက်မြင့်တယ်လဲ၄ရက်၁ရက်၄ရက်ဆင်းရတယ်ဆွေးဆွေးလေးဝက်လုံးလေးထောင်ထားတယ်လို့မဟုတ်ဘူးတောင်တန်းကလည်းရှိမြင့်ကလည်းမြင့်လေရတဲ့လေရစင်လောက်အောင်ပဲသူ့ရိုးတွေဟာစုပုံပြီးတော့မြင်သွားပါလေ။ကဲဘယ်လောက်သေးသွားလဲ။အသေးပေါင်းဘယ်လောက်ဆိုတာရေးတွက်လို့ရသလား။အယိုးကိုပုံထားမယ်ဆိုရင်တော့ဒီလောက်မြင်ပါလေဆိုတော့အသေးပေါင်းကအနန္တပဲ။အသေးပေါင်းအနန္တဖြစ်တယ်ဆိုတော့မှတ်။ဒါဖြင့်အယိုးမရှိတဲ့သတ္တဝါဖြစ်နေသေးသေးသွားတာဒီတော့ဖြင့်ပုံလို့မရဘူး။တီတို့ပဲကြည့်တို့မြှော်လို့ဆိုတော့အယုံရှိအယုံမရှိတဲ့တရားဖြစ်နေသေးသွားတာကိုတော့ဖြစ်စုပုံလို့မရတဲ့အတွက်မရည်တွက်နိုင်တော့အယုံရှိတဲ့တရားဖြစ်နေသေးတဲ့အယုံဒီကူပဲမဆွေးမမီပဲနဲ့စုပုံထားမယ်ဆိုရင်သူ့အယုံဘုံမောတူတဲ့သူဆိုရင်၄ရက်တဲ့၄ရက်စင်းနေသွားတယ်အဲ့ဒါတရားအဆုံးမနာလို့ကျွတ်တောင်းဝင်နိုင်ပဲနဲ့ဖြစ်သွားတယ်ဆိုတော့မှတ်ဘုရားဟောတဲ့တရားကိုသောမနာဘူးတိစ္ဆာစိတ်အောင်မနာဘူးအလုတ်ကိစ္စရှိပါတယ်ဆိုပြီးတော့ပြန်သွားတပါပြောလေယောဂီတွေခင်းဆိုင်ပါက
ခင်ဗျားတို့အခုဒိဋ္ဌံဆယ်စခန်းမှာလာပြီးတော့ဆယ်ရက်ကလေးဘာမှမကြောက်တရားလာနာကြတယ်တရားလာနာတဲ့အခါကျတော့အိမ်ကအကြောင်းကိစ္စလေးရှိတယ်ဆိုပြီးတော့လာလာပြောတယ်ခင်ဗျားတို့လာလာပြောတော့တချို့လဲလျှောက်ပြီးသွားတချို့လဲပန်ချသွားတချို့လဲဒီတိုင်းထွက်သွားကြတယ်ကိစ္စမရှိပါဘူးကိုယ့်ဟာကိုယ်ဒီနေရာမှာဆုံးရှုံးလာတော့ပြန်မတတ်နဲ့အဲ့ဒါကိစ္စလေးရှိလို့ဆိုပြီးတော့ပြန်သွားတယ်အဲ့ဒါကိစ္စလေးကသေးသေးမဟုတ်ဘူးကိုယ်ရိုးဟာလေးရတဲ့လေးရစင်ပုံလာတဲ့ဆိုင်အဲ့ဒီကိစ္စလေးကဘာဖြစ်လို့လဲအဲ့ဒါလေးငဲလေတဲ့ငဲလို့ရှင်ရလို့အဲ့ဒီတဏှာလေးနဲ့မပြင်းမသွားရင်မဖြစ်လို့ပါဒီကိစ္စကိုယ်မရှိမဖြစ်လို့ပါကိုယ်ကကြည်မှုပြီးလုံးမရမှာပါမြို့လုံးဆိုတော့ယဉ်ကျေးတယ်ပေါ့ပြအသုံးရင်တော့အယုတ်ဆိုးတယ်ပြုစဉ်းစားစားမှယုံကြည်ခင်ဗျားတို့ဆယ်သခန်းလာဖို့ရာသီချင်းသုံးပါးနဲ့ညီညွတ်လို့ဟိတ်တော်ရောက်လာတယ်ခင်ဗျားတို့ကလည်းကြံပါလေလာနိုင်တဲ့အချိန်လေးရှိဒီရောက်တဲ့ခါကျတော့ကြံပါပြီးတော့လာလဲလာနိုင်တယ်လာတဲ့ခါမှာဟောတဲ့ပြောတဲ့ပုဂ္ဂိုလ်ကလည်းတုံလုံးလဲပြီးတော့မကြံမှမဖြစ်နေတဲ့အချိန်နေမဟုတ်ဘူးတရားလည်းဟောတယ်ဟုတ်တယ်တရားခင်ဗျားတို့မှာနာနိုင်တဲ့နာထောင်နိုင်ထောင်တတ်တဲ့နာပါဏိတာစေဝင်တည်ညာနာပါနားလဲပါလဲထောင်နိုင်တဲ့နာခင်ဗျားတို့မှာရှိတယ်အိမ်ကလည်းလာနိုင်လို့လာတယ်အကြောင်းတစ်ခုဒီကြတော့ဟောတယ်ပြောတယ်ပုဂ္ဂိုလ်နဲ့ကြုံတာလည်းအကြောင်းတစ်ခုဟောတယ်တရားကိုနာနိုင်တဲ့နာပါတာလည်းအကြောင်းတစ်ခုအကြောင်းသုံးခုထိရင်သုံးပါဆိုတာဒါကိုပြောတယ်ခင်ဗျားတို့အိမ်မှာကိစ္စဝိစ္စရှိနေတယ်မလာနိုင်အောင်အကြောင်းရှိတယ်ဆိုရင်ခင်ဗျားတို့ဘယ်လာနိုင်မှာလို့ကိုယ်ကိုယ်လည်းမရမှရမလာနိုင်ဘူး။ဒါရီသမီးတွေကနေပြီးတော့မကြမ်းမှဖြစ်နေပြန်တော့လည်းသူတို့ငဲ့ပြီးတော့ခင်ဗျားတို့မလာနိုင်ဘူး။အာအလုပ်ကိစ္စအရေးကြီးပြန်တယ်ဆိုလည်းမလာနိုင်ဘူးခင်ဗျားတို့လာနိုင်မှုရတော့ခက်။အဲ့ဒီခက်ခဲတဲ့အထဲကမလွယ်ကူတဲ့အထဲကခင်ဗျားတို့ဒီထွက်လာခဲ့။ထွက်လာကြတဲ့ကိုရိတ်သာရောက်လာကြပြီ။ရိတ်သာရောက်လာတဲ့ခါကျတော့ဟောတဲ့ပုဂ္ဂိုလ်ကလည်းပြန်မှခံဟောခင်ဗျားတို့ကလည်းနာကျင်တဲ့သရတရားထက်တဲ့တန်တန်းနဲ့သရတိပတိစေနာဓိဝတိဒီပေါ့ရအဓိဝတိကျင်းတော့လာပြီးတော့ဟောတယ်ပုဂ္ဂိုလ်ကအဓိဝတိနဲ့ဟောနေတာဗျာခင်ဗျားတို့ကလည်းသီရိသနာထော်ပြီးတော့တရားနာနေကြတာပါပဲကြီးကဲဆိုအဓိဝတိဒီပေါ့တရားနာနေကြတယ်ဒါပေမဲ့ပဲခင်ဗျားတို့ဒီလိုတရားမျိုးတွေကိုရှေ့ဘက်ကသိအောင်မဟုတုဒ္ဒဖြစ်အောင်မပြောပြန်တော့လူတွေကပေါ့ပေါ့ဆက်ဆက်ဖြစ်ယောဂီအင်းကဘယ်သူနေမကောင်းလို့ဗါတဲ့ညာတဲ့လို့ပြောတယ်တည်းဆိုရင်ပဲကြားတယ်ဆိုရင်ဆက်ဆုထားလို့သာတော့ရောကျမ်းမာသွားတဲ့အချိန်ကြီးရောက်ပြန်တော့ရက်ကကုန်သွားမလားနိုင်တော့နောက်တစ်ပတ်ဝင်ပါမယ်ဆိုတော့ကိုကမသိဘူးလို့မပြောနိုင်ဘူးကိုကသိရင်လည်းသိသွားမယ်အိမ်မှာအကြောင်းကိစ္စမလားနိုင်တဲ့အကြောင်းတွေလည်းပေါ်ကျင်နေပုံမယ်လာနေမလားနိုင်တော့လွယ်လွယ်မဟုတ်ဘူးတော့စဉ်းစားတော့မှာအလုပ်ကိစ္စလည်းရှိလို့အလုပ်တားလည်းရှိလို့ကိုကလူကြီးဖြစ်လို့ကိုရှိမှဖြစ်မယ်ဆိုလားခေါ်ကိုယ်သွားတော့လေဒီလူဟာလူလိုက်တော့လေတန်ခါးဒီလူပြန်တော့လေပြီးသွားကိုယ်သွားမှလည်းမဖြစ်နိုင်ဘူးဒီနေရာမှာဖြစ်ဒီလူဖြစ်မှာမဟုတ်ပါဘူးအေးကွယ်ငါဟာဖြင့်အမတန်ကျုံရဲ့ခဲတဲ့ကျုံတော့ကျုံငယ်သာသနာကြီးနဲ့ကျုံပြီးတော့အမတန်ကဘာသင်္ချေလုံးလေးညာဆိုလေကြားရခဲ့တဲ့အဖြစ်အမှန်တရားတွေဟောနေတော့ဒုလည်းထောင်းနေနေလားရှိတဲ့အတွက်ခြင်းသုံးကလည်းညင်ညွတ်ပြီးတော့အမတန်ကြောင်းညင်ညွတ်ကြောင်းဆုံလို့တို့ဆယ်ခါးလေးအထုတ်တဲ့အချိန်မှာကွာမင်းတို့ပဲလောက်ကြဆွမ်းမဒါပြီးသွားတော့ပဲငါမရှိမဖြစ်ဘူးဆိုရင်ငါဥသေဝိဒိဋ္ဌိနဲ့ပြန်သွားကြတယ်ခင်ဗျားတို့ပေါ်ပေါ်လေးမလုံးနဲ့နောက်တခါကျတော့နောက်ဒုတိယဘာတတိယဘာသတိယအပြင်ဟာဒီနေရာမှာဆင်းခြင်းတေသောမုံလာလာပြီးနေတော်အထုတ်မယ်ဆိုနေတော်ကြောင့်ခင်ဗျားတို့ခန္ဓာကိုယ်ကြီးမကြီးတမ်းမှာငါနေတော်လဆက်ခံကိုဝင်ရင်လို့ခန္ဓာကြီးမင်းငါဆောင်ပြီးတော့နေမလားလို့မကြီးတမ်းမှာခန္ဓာကပြောရရင်တော့အဲ့ဒါတော့ကြုံမသိဘူးကြုံသိခြင်းနဲ့သိပလိုက်ပါပဲလို့ခန္ဓာကပြောမှသိကြတယ်ဒီလိုကြီးပေါ်ဝင်များမှမနေနဲ့တော့ခင်ဗျားတို့ကြီးရရဲ့ခင်းနဲ့ပြောတာသာသူခေါ်ရတော့မလို့လို့ဖြစ်နေတယ်ဒါပေမဲ့နောက်ခန္ဓာဝင်မှာပါဗျာကြိုးစားပါဦးမယ်ကြိုးစားတယ်ကြိုးစားပါဦးမယ်ဆိုတော့သူဆုံးမြတ်ချက်မပါကြိုးစားလို့ရခြင်းနဲ့ရမယ်မြတ်ကျင်မှာအကြောင်းညင်ညွတ်ရင်ဆိုတော့မညင်ညွတ်တဲ့အကြောင်းတွေကအများကြီးပဲရောက်ချင်မှလည်းရောက်မယ်ဒါရှားရှည်တာမဟုတ်ဘူးအမှန်ပြောနေဒီအဖြစ်ဒီတဲ့ဒီလိုအကျုံဆုံးဖို့မလွယ်လို့ပြောနေ
အဲ့ဒါလေးခင်ဗျားတို့ကဗာမဟုတ်တဲ့အကြောင်းကိစ္စလေးတွေအကြောင်းပြပြပြီးတော့ခင်ဗျားတို့ပြန်ပြန်သွားကြတယ်။ပြန်ပြန်သွားတော့ဆယ်သခန်းအတွင်းမှာခင်ဗျားတို့အာစိဏကနေရတဲ့ပုဂ္ဂိုလ်ကတဏှာကြီးနဲ့တမက်တဖို့မရဘူးလို့ပြောနေကြတာ။နာရီဝဲလောက်ကလေးနဲ့ပဲခင်ဗျားတို့ရကျင်နေရသွားမယ်။ခင်ဗျားတို့လှုပ်ထားတဲ့အချိန်မောင်းကမနေဘူး။ဘာဝိတာဘူဒိကရာအချိန်မောင်းများဆိုတော့ခင်ဗျားတို့ဒီသခန်းမောင်းများဆိုတော့ကျိုးစားအထုတ်လာခဲ့တာဒီကိုခင်ဗျားတို့စဉ်းစားပါဒီမှာဆဲမဟုတ်ခင်ဗျားတို့အိမ်မှာလည်းအာထုတ်တယ်ဒီမှာလည်းအာထုတ်တယ်ရတဲ့အခါမှာဆိုလို့ရှိရင်တော့ဖြင့်나ယူဝဲနဲ့လည်းရသွားနိုင်တယ်15မိနစ်အတွင်းမှာလည်းတမက်တခုရနိုင်တယ်အဲ့ဒါလေးတွေကိုကိုယ်ကမသိတော့ဒါလေးတွေအိမ်မှာကိစ္စရှိတော့အကြောင်းလေးပေါ်လို့ဒါရင်나ရည်အတွက်ခင်ဗျားတို့သွားရတယ်ပြန်နာမနာလို့ပြောနေတာဖြစ်ခုကိုယ်တွင်တော့အကြောင်းမညင်ညွတ်လို့မလားနိုင်လို့ရှိရင်ရှုံးပြီဆိုတဲ့အတိုင်းဖျားကြီးတယ်လို့ဒီနေရာမှာသံဝင်ကရစီခြင်းလို့ခင်ဗျားတို့ကိုပြောပါတယ်စဉ်းစားလာမှာအခုပြက်သက်ဖြစ်နေတာလေဖျားနဲ့ဆိုရမှာအယုရှိတဲ့တတ္တဝါဖြစ်နေသေးတဲ့အယုစုပုံထားယခုကပြောသလိုပေါ့လေးရက်တည်းလေးရက်ဆိုဝေပုံလာတော့ပမာဏတော့မြင့်သွားတယ်အဲဒါကြောင့်ကိစ္စလေးရှိလို့သွားခြင်းနဲ့လာခြင်းနဲ့ပြန်ခြင်းနဲ့သတိပေါ်ရင်မင်းအယုတောင်လို့ပုံခြင်းလို့လားသူများကမေးပါနဲ့ကိုကမေးပါဖြင်းနိုင်ရင်ဖြင်းနိုင်ရင်နေနိုင်လောက်တဲ့အကြောင်းရှိရင်နေပြအောင်နေသားမှာလို့ခင်ဗျားတို့သတိပေးပါလေနေလဲနေစေခြင်းပါလေရလဲရစေခြင်းနဲ့စေနာနဲ့ပြောတာအမှန်ပါပဲဒါသေချာချာခင်ဗျားတို့ကိုသတိပေးပါလေလွယ်လွယ်မဟုတ်ပါဘူးဟိုပိသအဲ့ဒီတုန်းကသာသနာဖျားလက်တဲ့တဲ့ကနေပြီးတော့ကိစ္စရှိလို့ပြန်သွားလိုက်တဲ့ဟာနောက်ထပ်တရားမနာနိုင်တော့အခုဖျားပွဲမှာပဲသူတရားနာရတော့တယ်အခုဘောဓမာဖျားလက်တဲ့ကျမှသူကျွတ်တောင်းဝင်သွားတယ်အဲဘလောက်ကြာသွားမြောက်ကြီးခင်ဗျားတို့ပေါ်ပေါ်လေးမမှတ်နဲ့နော်ဒီလိုလာပြီးတရားထုံနိုင်တဲ့အရှင်နေခွင့်ရေးဆိုတာမလွယ်လို့ပြောနေတာပါကိစ္စလို့ဖြစ်သွားမလို့လို့ဘယ်သာရီတရားဆုံးအောင်မနာဘူးမဆုံးမလိုက်ဘူးတရားဆုံးအောင်မနာဖရာဇာဟောတဲ့တရားဆုံးအောင်နိုင်တခိုင်နဲ့ကြွတော့ဝင်မဲ့ပုဂ္ဂိုလ်ဟာဖရာနဲ့သူကြမှာအယုတောင်လို့ပုံသွားခဲ့ပါသည်ဒါပါဖြစ်တာလားကကိရိယာပရိဟာနိလို့ဆိုတယ်စွာလို့စွာလို့ကိရိယာပရိဟာနိကိရိယာဆိုတာပြုရမယ့်အလုပ်ကိုပြောတာပရိဟာနိဆိုတာဆုံးယုံတာကိုပြောတာပြုရမယ့်အလုပ်စိုးရုပ်သွားခြင်းကြောင့်အယုတောင်လို့ပုံသွားတယ်ကိရိယာပရိဟာနိမှတ်သားအောင်ကိရိယာဆိုတာကပြုရမယ့်အလုပ်ကိုပြောတာပရိဟာနိဆိုတာစိုးရုပ်သွားတာမိမိကိုယ်တိုင်ပြုရမယ့်အလုပ်စိုးရုပ်သွားခြင်းကြောင့်တရားဆုံးတော်မနာခြင်းကြောင့်သူသည်အယုတောင်လို့ပုံသွားခဲ့တယ်ကဲဒါတော့ပဲသာနောက်ပိုင်းမှာကြုံပြောပါမယ်ကဲဒါကတော့တင်းနံပတ်ပေါ့လေကာလဘဘုရားဟောတဲ့တရားဆုံးအောင်သူမနာဘူးကိစ္စရှိလို့ပြန်သွားဆုံးအောင်လာလို့ရှိရင်ဒီပုဂ္ဂိုလ်ဟာအမတ္တပါရမီထူပြီးတော့ဉာဏ်ကြီးတဲ့ပုဂ္ဂိုလ်ကစင်တိန်သာပိသဉာဏ်ကောင်းတဲ့ဉာဏ်ကြီးတယ်ငါဘုရားတရားဆုံးအောင်တဏှာကြီးလောက်ဖလေးတာလို့လာလို့ရှိရင်တော့သေဒီဆရာကျွတ်တောင်းဝင်မဲ့ပုဂ္ဂိုလ်ဆိုတာကဘုရားနဲ့သူ့ကြမ်းမှာရုတ်တုံလို့ပုံသွားခဲ့တယ်ရှုံးကွာကာလဘဘုရားကိုယ်တိုင်ကြီးတယ်ဗျာဒါကြောင့်ယောဂီတွေပေါ်ပေါ်လေးမှတ်နဲ့နော်ဒီလိုအကြောင်းနဲ့ညီညွတ်ဖို့ရမလွယ်လို့ပြောနေတာတို့နောက်တစ်ပတ်လာအောင်မှာပေါ့ဒါကိုယ်သဘောကိုပြောနေတာဟုတ်ပုခန္ဓာကြီးကနောက်တစ်ပတ်ကြအောင်နေမယ်လို့လည်းပြောမှမဟုတ်ကြားမှမင်းတွေသူကဝမ်းမခံဘူးကိုယ်တော်လည်းမဆန့်နဲ့ဆန့်တော်လည်းမကိုယ်ကင်းသိရင်တရားကြီးဖြစ်နေတရှုလေးဆိုင်ပဲရှိတယ်ကိုယ်တယ်လည်းခရီးမဆန့်နဲ့သိသွားနိုင်သံဃာလက်ကလေးပြန်မကွေးခင်လဲသိသွားနိုင်တယ်။ငကိုယ်လုံးကပြောတယ်နေမြင်ညပြောက်တယ်။အခုတော့အခုမြင်အခုပြောက်သွား။သိချင်းတရားကြီးမြန်လိုက်ကြတာ။သတင်းစာလည်းလည်းဖတ်ကြည့်။သတင်းကြီးကပြသူများပြောတန်ကြတာလေးနဲ့တာဟုတ်ဘူး။ဩသိသွားတယ်ဆိုမရိယာအကောင်းကြီးပါ။အခုပါဖြစ်သွား။သိသွားတယ်။ဟာမနေ့ကတော့တွေ့တယ်သိတယ်အခုမရှိဘူး။အဲနေမြင်ညပြောက်ဆိုတာဟုတ်ပြော။ဒါကြောင့်ယောဂီတွေကိုယ်တည်းတန်းရှိတယ်လျှောက်ပြောမင်းအသေးရင်တရားကတော့ဉာဏ်နဲ့နှောအဲကြောင့်အသေးမဟုတ်ပညာဥအောင်လုပ်ပါလို့လည်းသတိပေးတာခဏခဏပဲခဲတာသာထားကြပါဒါတင်းနံပါချူရင်သွားတယ်ကိရိယာပရိဟာနိ
ပြုရမယ်လို့ဆုံးယုတ်သွားတယ်အဲ့ဒါပြုရမယ်လို့ကိုပြီးစီအောင်မလုပ်သွားတဲ့အတွက်အယုတောင်လို့ပုံလာတင်းနံပတ်ချုပ်ရင်းချက်တစ်ချက်မှတ်သားပါအဲ့ဒီအင်္ဂါနဲ့မငြိမ်ညွတ်တော့ဘူးဘုရားဆုံးအောင်မလာဘူးအဲ့ဒါအပြစ်တစ်ခုပဲနင်းနံပါတ်ပြောပါမယ်နင်းနံပါတ်ပြောပါမယ်မကောင်းသောမိတ်ဆွေနဲ့ပေါင်းသင့်မိလို့ဒီဘုရားမဲ့ညာဖုန်ညာရလိုက်တဲ့ပါရမီရှိပြီးသားပုဂ္ဂိုလ်တော်မှလည်းပဲမရနိုင်ဘူးအဲ့ဒါဘာလဲလို့မေးတော့အာသရသထောက်ကြည့်ရင်သိချတယ်ပိမသာရမင်းကြီးရဲ့သားအာသရသဆိုတော့လူတိုင်းကြားဘူးလေအာသရသအဲ့ဒီအာသရသဟာသူကိုးကွယ်တာကဒေဝတာကိုသူကိုးကွယ်တယ်ဒေဝတာကလောကီသာသမာပတိနဲ့မူရိပါရိကသူကိုသူပပ6လာမီတခုကြီးတဲ့အကြောင်းကိုသူကပရိယေနဲ့ပြဒါရီသာထားပါဒေဝတာကိုသူကကြီးညိုတယ်ဒေဝတာကိုကြီးညိုတဲ့အခါကျတော့ဒေဝတာကသူ့ကိုပြောတယ်အပေါင်းမှားတယ်ဆရာမှားသွားတယ်လို့အမကောင်းသောမိတ်ဆွေနဲ့သွားပေါင်းတဲ့ဒေဝတာနဲ့ပေါင်းတဲ့ဒေဝတာကဘာပြောလဲဆိုတော့အဇရတာမင်းအဖို့ကငငယ်ရွယ်ရွယ်ပဲရှိသေးတာပဲမင်းအစင်တိုင်းနေပြီးမှမင်းရှင်မင်းဖြစ်မယ်ဆိုရင်မင်းတော်တော်ကြီးလည်းရှိသေးတယ်ဒါရီသေးပြီးမှမင်းရှင်မင်းဖြစ်မယ်ဆိုရင်ဖြင့်မင်းအိုကြီးပေါ့မင်းပဲရှင်မင်းရှိစီခံစားဖို့အချိန်ရမလဲဒါကြောင့်မင်းငငယ်ရွယ်ရွယ်ကနေပြီးရှင်မင်းဖြစ်အောင်မင်းအဖေမင်းသတ်လိုက်ကွာရှင်မင်းသတ်တဲ့ပုဂ္ဂိုလ်ကရှင်မင်းဖြစ်တာဟုတ်ရဲ့ရှင်မင်းကိုသတ်တဲ့ပုဂ္ဂိုလ်ရှင်မင်းဖြစ်တယ်ဗျအဲ့ဒါနဲ့အာဇရသဟာငယ်လဲငယ်တယ်ညာငါလည်းနေတော့လူပေါင်းမှားသွားရောမကောင်းသောမိတ်ဆွေနဲ့သွားပေါင်းဒီဝရနဲ့ပေါင်းဒီဝရကနေပြီးတော့သူ့ကိုပြောတယ်မင်းငငယ်ရွယ်ရွယ်နဲ့ထင်းနှံစီးတယ်ထင်းနှံအယုံကာမကုံခံစားရအောင်မင်းဖေအိုပြီးနာသေအောင်စောင့်ဝင်နေနဲ့ကွာမင်းဖေမင်းတတ်လိုက်မင်းတတ်ပြီးတော့မင်းရှင်မင်းလို့ငါကလည်းဖျားတတ်ပြီးဖျားလုံးမှာပေါ့ကဲဘယ်လောက်များဆိုးတဲ့ဒီဝရလဲဆိုတာအဲ့ဒါလည်းပဲဒီနေရာမှာဒီဝရရဲ့သကပါပမိတ်တာလို့ခေါ်တဲ့မကောင်းသောအဆွေဒီမိုးနဲ့ပေါင်းသင်းမိခြင်းကြောင့်အဇရသသည်ပိသူကာရကကံထိုက်သွားတယ်။သူ့ဖေဘိမသာမင်းကြီးကိုထောင်သွင်းအကျဉ်းချပြီးတော့နောက်ဆုံးသေတဲ့ဒီသားလိုက်တာသူပေါ့ဗျာ။အဇရသလက်သေးခါလဲတော့ဒိဋ္ဌိပါပဲသာရိသာထားပါ။ပညာလိုပြောတော့အဇရသကဖေသက်တယ်ဆိုတော့ခင်ဗျားတို့နားလည်မှုအတိုင်းပဲပြောပြသေး။အဲ့ဒါဖြစ်ရင်အဇရသသည်ပိရုကာရကကံထိုက်သွားတယ်။ထိုက်တဲ့အခါကျတော့နောက်ဖះနဲ့တွေ့ဖះကိုကြည်ညိုတော့ဖះကတရားခေါ်တယ်။တံမြင်ညဖလတ်လို့ဖះကခေါ်။အဲ့ဒီသုတ်ကိုသူနာရတယ်။အဲ့ဒီအဖတ်တတ်တဲ့ကံကသာမရှိလို့ဒီကံကြီးကသာမတားရင်ယဟန္တာကိုဖြစ်နေတယ်။ကဲသူဖြစ်သေးလား။အဲ့တော့အဖတ်တတ်တဲ့ကံကြီးသူဖြစ်သွားတယ်။အပေါင်းနဲ့မှားပါလို့အဲ့ဒါပါပမိတ်တာလို့ခေါ်တဲ့မကောင်းသောဆွေခင်မှုနဲ့ပေါင်းတင်ဆက်ဆံမိခြင်းရောက်သူစကားနာထုံတဲ့အတွက်အဖတ်တဲ့ပိရုကာရကကံကြီးကတားထားသောကြောင့်ဒီဝါမှာတာမင်းရဖလတုတ်တံတရားကိုခေါ်ညတော်လည်းပဲသမက်တခုလည်းမရဘူးယဟန္တာဖြစ်မဲ့ပုဂ္ဂိုလ်ယဟန္တာအလောင်းနောက်အဲ့ဒီကဘယ်ရောက်သွားလဲဆိုတော့လောဘကုမင်းငရဲရောက်သွားတယ်ဘုရားကိုကြည်ညိုတဲ့အချိန်တော့နှုတ်ရင်ဒီဝဒနဲ့သွားပြီးဝစီမှာအတူနေရမှာဘူးဘုရားကြည်ညိုတဲ့ကြည်ညိုပြန်တော့လဲသိကြည်ညိုတာပဲဘုရားပရိနိဗ္ဗာန်ဆံပြီးလို့ကြားတော့ဒုက္ခနာကိုကြီးသူပုံနှုံးလို့အပြင်မဲ့မနေနိုင်ဘူးထောပတ်တွင်နဲ့ထည့်ပြီးစိတ်ထားအဲ့လိုဘုရားကကိုယ်ကိုကြည်ညိုတဲ့နေရာကျတော့ကြည်ညိုလိုက်တာမပြောနဲ့အဲ့ဒါနောက်မှကြည်ညိုတာကံကြီးကကျိုးလွန်ပြီးဘယ်နဲ့လို့အဲ့လိုကြည်ညိုတဲ့သရတရားလေးကြောင့်ရအဝစီတော်မရောက်ပါဘူးလောကဘုံငရဲရောက်သွားတယ်အဲ့ဒါဒီဝဒလည်းပြည့်စည်ကဗုဒ္ဓအလောင်းပဲအစရတလည်းပြည့်စည်ကဗုဒ္ဓအလောင်းနေပြပေါ်ပေါ်ပုံကိုယ်တွေမဟုတ်ဘူးပြအဲ့ဒီလိုအလောင်းဆရာကြီးဒီတော့မှဆရာလက်ထဲမှာဖြင်းရသီသီချာချာမညဘုံညာရပြီးတော့ကြွတောင်းဝင်နေတာတော့မှအပေါင်းတင်မှသွားတဲ့အစရတသည်လောကဘုံငရဲတော့ခြားသွားသည်ပဲကြွတောင်းဝင်နိုင်ဘူးဒါပါလို့လဲဆိုတော့အဲ့ဒါကအပေါင်းသင်မှားလို့ไก่နှစ်ချက်ပေါ့ဗျာအဲ့နှစ်ချက်မှပြန်ကြည့်တော့ဒီထဲမှာအဖတ်တဲ့ပုဂ္ဂိုလ်တယောက်မှမပါပါဘူး
အမိတ္တတဲ့ပုဂ္ဂိုလ်လည်းမပါတော့ယ ahanan တဲ့ပုဂ္ဂိုလ်လည်းဆက်မရှိပါဘူး။ဖရာသွေးသေးတရားလုပ်တဲ့ပုဂ္ဂိုလ်မရှိပါဘူး။တန်ခါသင်ခွဲတဲ့ပုဂ္ဂိုလ်မရှိပါဘူး။ကံကြီးငါးပါးနဲ့ခင်ဗျားတို့မှလွတ်နေတာပဲ။အဲ့တော့ခင်ဗျားတို့ကဒီဘဝမှာမဉ္ဇဉ်ဘုံညာရတယ်တော့ဒီသာသနာကြီးရဲ့ယုံပြီးတော့ဒီလိုတရားတွေနားပြီးတော့ဒီအသည့်တွေသိပြီးတော့ဒီလိုလုပ်နေတာပဲခင်ဗျားတို့။ဘာမှမလိုဘူးကိုကျိုးစားအထုတ်ဖို့ပဲခင်ဗျားတို့လိုတော့မဉ္ဇဉ်ဘုံညာမရနိုင်တဲ့အပြစ်အကြောင်းဘာမှရှိမိမိတို့ကတကယ်မလုပ်လို့အဟုတ်မဖြစ်သေးတာပဲဆိုတော့ယုံယုံကြည်ကြည်နဲ့လုံဆတ်မှယုံကြည်သူအထုတာကြာပြီဟုတ်မှာဟုတ်ပါမလားဒီဘဝရလိုက်တဲ့ပါးပြီးမှရှိမှရှိပြီးရောသလားကာမကောင်းရလားဘာလားရှောက်လို့မနေနဲ့စင်ကြီးစင်သက်ဒီပေးမနေနဲ့ခလားစရာစင်စာကိုအထုတဲ့အချိန်ကလည်းနေတယ်အခုဆယ်ခါတော့မှအတိမလုပ်နိုင်ဘူးဖြစ်နေတာကအဲဒီဓမ္မနေမကောင်းထိုင်မသာဖြစ်လို့စေဝါထိုးရတာနဲ့နေရနေရတာနဲ့အနာယူရတာနဲ့အိမ်ပြန်သွားရတာနဲ့အကြောင်းတွေကအများကြီးဆိုလုံးနေတာအဲဒီလိုကိုယ့်ဘက်ကကိုယ့်အတွက်ကလည်းပြန်ကြည့်ပါဦးကိုယ်အထုတ်တဲ့အချိန်ကဘာမှမဟုတ်ဘူးအဲဒါကြောင့်တကယ်လို့ရင်အဟုတ်ဖြစ်တယ်ကွာဆိုတော့ယုံကြည်မှုနဲ့သာခင်ဗျားတို့ကြိုးစားအထုတ်ပါလို့လေးလေးနက်နက်ခင်ဗျားတို့မှဘာမှကံကြီးတွေထိုက်တဲ့ပုဂ္ဂိုလ်မဟုတ်တဲ့အတွက်ရနိုင်တဲ့ပုဂ္ဂိုလ်ဖြစ်ချင်းရောဒီသာသနာနဲ့ယုံပြီးတော့လူဖြစ်ရပြီးတော့ဒီတရားတွေကိုဟောတဲ့ပုဂ္ဂိုလ်နဲ့ကြုံပြီးတော့နားနေတဲ့နားနဲ့ပြည့်စုံတဲ့ပုဂ္ဂိုလ်ရအောင်လုပ်ဖို့ဝိရိယပဲခင်ဗျားတို့မှလိုပါတော့တယ်အာထုဘုဘက်ကနေပြီးပြောတဲ့နည်းကတော့မကြံပါဘူးအကုန်လုံးလည်းပြောပြီးပါပြီဒါကိုယ်တိုင်လုပ်ဖို့ပဲရှိပါတော့တယ်တဲ့ဒါကြောင့်ဒါလည်းကျူးစာအထုခြင်းနဲ့စေနန်းနဲ့တိုက်တွန်းပြီးတော့ပြောတယ်သူပဲယူဆပြီးတော့မှတ်ယူကြပါအားလုံးပေါ်မှာပဲစေနန်းထားပါတယ်ဘယ်သာဖြင့်အခုအင်္ဂါနဲ့ချက်ပေါ့ဗျာဒေဝရဒေဝတာနဲ့ပေါင်းသင်းတို့အပေါင်းသင်းမှားတာကအစရသရကိစ္စရှိလို့ပြန်သွားလို့တရားဆုံးမလာတာကပစ္စာပြုဒီနှစ်ယောက်ကသာကထားပြီးတော့ဒီအင်္ဂါနဲ့ချက်အင်္ဂါနဲ့ချက်နဲ့မရင်ရလို့ရှိရင်ဖြင့်မညာဘုံညာရတဲ့ပါရမီရှိ냐တော့လဲမရနိုင်ပါဘူးဆိုတော့ဒါသာရကထုတ်ပြောရဲဆိုတော့မှတ်ကြပါစို့ခိုင်းနာဖြင့်ပြောကြပါစို့နောက်ပိုင်းမှာပြောမှာကမူလပါဏာတတက္ကရာကလာတယ်ပြောထားတယ်အဲဒါလက္ခဏာဉာဏ်မြင်နိဗ္ဗာန်ဝင်တဲ့အလုံးတရားစတော့မလို့နော်ကုသိုက်ပါရှိပဲငါတော့ဖြင့်ဆင်းကားနဲ့ရှင်းနေညီညွတ်အောင်မလုံးနိုင်လို့မညာဘုံညာမရတာတော့ခင်ဗျားတို့သကစဉ်လေးအရာဘုသူတာလေးဖြစ်အောင်တော့ပြောပြပါပြီသေးသေးတော့မဟုတ်ပါဘူးလေဒါလည်းအမတန်ရေးကြည့်တဲ့စကားဒီပါအခုဒုတိယနောက်ပိုင်းအလုံးတရားပြောမှာကတော့ကိုယ့်အတွက်အရေးကြီးတယ်။အရေးကြီးတဲ့အလုံးသမားတွေအတွက်အရေးကြီးပါတယ်။အခုမှလာအထုတ်တဲ့ပုဂ္ဂိုလ်တွေလည်းသိကြမှာပါ။လူဟောင်းနဲ့ပိုအရေးကြီး။ကဲလက္ခဏာဉာဏ်မြင်နိဗ္ဗာန်ဝင်တဲ့။နိဗ္ဗာန်ကိုမြင်ခြင်းနဲ့ရခြင်းနဲ့ရောက်ခြင်းနဲ့အာရုံပြုခြင်းနဲ့ပုဂ္ဂိုလ်များသည်တရားတော်အထုတ်ကြရမှာပဲ။တရားထုတ်တဲ့အခါမှာဝိပဿနာဉာဏ်ကဘာကိုမြင်ရမှာလဲ။လက္ခဏာကိုမြင်ရမယ်လက္ခဏာကိုမြင်မှသာဝိပဿနာဉာဏ်ဖြစ်ပြီးရင်တမ်းပြီးတော့မဉ္ဇဉ်ကျေသူပြီးတော့နိဗ္ဗာန်အာရုံပြုနိုင်တယ်တဲ့ဒါကြောင့်ဒီကနေ့တရားနာမည်ပေးလိုက်တာကလက္ခဏာဉာဏ်မြင်နိဗ္ဗာန်ဝင်လို့နာမည်ပေးပြီးတော့ဟောပါတယ်ဘယ်လိုလဲပြောကြကြပါစို့ယောဂီတွေတရားမတို့ခင်မရှိပေမှသိထားဖို့ရာကအနိစ္စကိုလည်းခင်ဗျားတို့သိရအနိစ္စကိုလည်းသိရအနိစ္စလက္ခဏာကိုလည်းခင်ဗျားတို့သိရအနိစ္စဉာဏ်ပေါ်အောင်လည်းခင်ဗျားတို့လုပ်ရမယ်သုံးချက်အနိစ္စရဲ့အနိစ္စရဲ့လက္ခဏာရဲ့အနိစ္စလက္ခဏာမြင်တဲ့ဉာဏ်ပေါ်ဗျာသုံးမျိုးအနိစ္စရဲ့အနိစ္စရဲ့လက္ခဏာရဲ့လက္ခဏာမြင်တဲ့ဉာဏ်ရဲ့၃ချက်၃ချက်ရှင်းသွားပြီအနိစ္စရဲ့အဲ့ဒီအနိစ္စရဲ့လက္ခဏာရဲ့အဲ့ဒီလက္ခဏာကိုမြင်တဲ့ဉာဏ်ရဲ့၃မျိုး၃မျိုးဟန်ကြပြီလို့၃မျိုးရှင်းရှင်းလေးဖြည်းဖြည်းလေးချုပ်ပြောနေတယ်အနိစ္စဆိုတာဘာကိုပြောတာလဲအာလုတိသာရကဘယ်လိုသိလဲမမြဲဘူးလို့ခင်ဗျားတို့သိကာရအနိစ္စဆိုတာအလုံးသိထားတာကမမြဲဘူးလို့သိတယ်။
ဟုတ်ပြီလက္ခဏာဆိုတာကဗေဒမေးလို့လက်ဖြောက်ပြတာလို့သိတာကများပါလေညာဆိုတာကအဝေးကြီးပဲပြောမလို့အရေးကြီးတယ်တဂရာကဖွင့်လာတယ်အနိစ္စံတိခန္ဓာပြစ္စကံတဲ့အနိစ္စံတိအနိစ္စဟုဒီကခန္ဓာပြစ္စကံခန္ဓာ၅ပါးအပေါင်းကိုခေါ်တယ်ယောဂီတွေအနိစ္စဆိုတာခန္ဓာ၅ပါးအပေါင်းကိုအနိစ္စလို့ခေါ်ပါတယ်ခိုင်းတာဖြင့်ဒီသက်ရှင်းအောင်ပြောမယ်အနိစ္စဆိုတော့ခင်ဗျားတို့ကုတရားထိုင်နေတော့မှာပဲပြောကြကြပါစို့ဝေဒနာနဲ့ပဲပြောကြပါစို့ထင်းနေရှားရှားဝေဒနာနဲ့ပြောကြပါစို့တရားထိုင်နေတော့မှာနာတဲ့ဒုက္ခဝေဒနာပေါ်နေတယ်နားတဲ့ဒုက္ခဝေဒနာပေါ်နေတယ်ခိုင်းထိုင်တော့ကောင်းတဲ့ပုဂ္ဂိုလ်များကြတော့ချမ်းသာတော့ဒုက္ခဝေဒနာပေါ်နေတယ်အဲဒီလိုခန္ဓာပေါ်နေတော့မှအနိစ္စလို့မှတ်ကြပါခန္ဓာပေါ်နေတော့မှအနိစ္စလို့မှတ်ပါငါကခင်ဗျားတို့သိထားတာကအနိစ္စဆိုတာမမြဲဘူးပြည့်သွားပြီလို့ခင်ဗျားတို့သိဒီနေ့သိရမှာကမပြက်ခင်ကိုအနိစ္စမမြက်ခင်ကိုအနိစ္စအဲတော့ခန္ဓာပေါ်နေတုန်းကိုအနိစ္စလို့မှတ်လိုက်သမ္ပါရှင်ပြောနေတယ်ငါကတော့ခန္ဓာဖြစ်ပြီးပြသတာကအနိစ္စဘဇက်ကတော့ပြောတာပါပဲဒါလည်းခေါ်ရနာကြတော့ဒီလိုပဲသိနေတော့ဒီနေ့အသိလေးကိုပြောင်းစေခြင်းလို့ပြောနေတယ်အနိစ္စဆိုတာဟာပြည့်သွားတာကိုပြောတာလားပေါ်နေတုန်းကိုပြောတာလားလို့မေးရင်ပေါ်နေတုန်းကိုပြောတာ။ကဲမဆမ်းဘူးလား။စေသာသမားငါကတော့မသိတာအနိစ္စမမြဲဘူးဝေးပฏิစိတ်တဲ့ဒီတိုင်းမမြဲဘူးကွာ။အဲ့ဒါအနိစ္စလို့ပြောတယ်။အခုအနိစ္စဆိုတာမပြည့်သေးဘူး။ခန္ဓာပေါ်နေတုန်းဖြစ်နေတုန်းကအနိစ္စလို့မှတ်လိုက်သမားယုံကြည်ပြီ။အရေးကြီးပြီ။နကောကသိတဲ့အသိနဲ့အခုခေါ်တော့ဒီနေ့ခေါ်တဲ့တရားနဲ့မနဲ့နေရော။ဩတို့နကောတို့ကသိတာကအိဋ္ဌာဆိုတာမမြဲဘူးပြတ်သွားပြီ။ဒါဝတို့သိတာပဲအိဋ္ဌာ။အခုတော့ခန္ဓာပေါ်နေတုံဖြစ်နေတုံကိုအိဋ္ဌာလို့ခေါ်တယ်။မူလပဏ္ဏသတက္ကရာကဘုရားရဲ့အလိုတော်ကြအဘောတော်ကသိတဲ့တက္ကရာဆရာကြီးကပြောတယ်။အိဋ္ဌာဆိုတာဟာခန္ဓာပေါ်နေတုံကိုပြောတာ။အိဋ္ဌာပူရယုခရေပေါ်နေတော့ရေယုခရေပေါ်နေတော့နာတဲ့ဝေဒနာပေါ်နေတော့ခန္ဓာတဲ့ဝေဒနာပေါ်နေတော့ကြားတဲ့စိတ်ပေါ်နေတော့နားတဲ့စိတ်ပေါ်နေတော့ရုပ်တွေဝေဒနာတွေစိတ်တွေပေါ်ခန္ဓာတွေပေါ်နေတော့ကိုအနိစ္စရှင်းသွားပြီ။ဒါအဲဒီဘာမှရုပ်ပြမလို့လက္ခဏာဆိုတာဘယ်ဟာခေါ်လဲ။အခုခင်ဗျားတို့ပထမထိုင်ကစားကအေးတဲ့သဘောအေးတဲ့ယုခရေပေါ်နေတယ်။အဲ့ဒါအနိစ္စပေါ်နေတာပဲ။အခုပူလာပါလားပူလာလို့ရှိရင်အေးတဲ့အနိစ္စဆိုတဲ့ယုတ်ကလေးမရှိတော့ပြက်သွားပြက်သွားပြီအဲ့ဒီမပြက်ခင်ပုံနေတုန်းကအနိစ္စပဲအဲ့ဒီအနိစ္စမှာဘာလက္ခဏာရှိသလဲပြက်ခြင်းလက္ခဏာရှိတယ်မှတ်တာပုံနေတုန်းကအနိစ္စသုံးပါးပါရှိတော့ပြက်ခြင်းလက္ခဏာရှိတယ်ဝိပဿနာရှိတော့ဘာဝမြင်ရမှာလဲလက္ခဏာကိုမြင်ရယောဂီတွေဝိပဿနာရှုတဲ့ယောဂီပုဂ္ဂိုလ်များသည်ဝိပဿနာဉာဏ်မဂ်ကိ၅ပါးနဲ့သမာဓိမဂ်ကိ၃ပါးပညာမဂ်ကိ၂ပါးနဲ့ခင်ဗျားတို့ရှုတဲ့အခါမှာဘာကိုမြင်ရလက္ခဏာကိုမြင်ရလက္ခဏာဆိုတာဘာလဲပြက်သွားတာကိုပြောလက္ခဏာဆိုတာဘာလဲလို့မေးရင်ပြက်သွားတာကိုပြောတာဒါဖြစ်ရင်ခင်ဗျားတို့ဝိပဿနာရှုတော့စိတ်ကိုရှုစမ်းပါခင်ဗျားတို့ပြောပါတယ်။ဝေဒနာကိုရှုစမ်းပါလို့ပြောပါတယ်။ရုပ်ကိုရှုစမ်းပါလို့ခင်ဗျားတို့ကိုနာမည်တပ်ပြီးတော့ခန္ဓာ၅ပါးကိုနာမည်တပ်ပြောပါတယ်။ကောင်းပြီစိတ်ကိုရှုစမ်းပါလို့ပြောတာ။ဉာဏ်စိတ်ကြစိတ်ဒီပေါ်ပြ။စိတ်ကိုရှုစမ်းပါလို့ပြောတဲ့ခါကျတော့ခင်ဗျားတို့ရှုတော့စိတ်ရှုတယ်လို့ခင်ဗျားတို့သိတယ်။ဒီနေ့တော်တော်လေးမှတ်ရမယ်နော်။စိတ်ကိုရှုရလို့ခင်ဗျားတို့မှတ်ရမယ်ဒါပေမဲ့ရှုတာကလည်းစိတ်ပဲကြပေါ်နေတယ်မြင်တဲ့စိတ်ကဝိညာဉ်နဲ့ခန္ဓာပေါ့ဗျာရှုတယ်စိတ်ကသင်္ခါရခန္ဓာမျိုး
ခဏတော့မကြားဘူးပါဘူးဒါမှတ်ထားပါနော်ရှုအရှုကံစိတ်ကဝိညာဉ်နဲ့ခန္ဓာရှုတဲ့ဉာဏ်ကသင်္ခါရခန္ဓာသူလည်းပဲခန္ဓာပဲမှတ်တော့အဲသင်္ခါရခန္ဓာပဲအဲ့တော့ခန္ဓာနှစ်ခုဟာပြိုင်မပေါ်နိုင်ဘူးခန္ဓာတစ်ခုပေါ်နေတဲ့အချိန်မှာဒီတော့အရှုကံပေါ်နေတဲ့အချိန်မှာရှင်းရှင်းပြောရင်ရှုတဲ့ညာမပေါ်နိုင်ဘူးရှုကံပေါ်နေတဲ့အချိန်မှာရှုတဲ့ညာမပေါ်နိုင်ဘူးခန္ဓာငါးပါးလုံးအလုံးပေါင်းတော့ပေါ်လိုက်တာအဲ့ဒီပေါ်နေတဲ့ခန္ဓာကိုရှုတဲ့ညာဟာအဲ့ဒီခန္ဓာတွေချုပ်မှာပေါ်မှာအဲ့တော့ရှုတဲ့ဝိပဿနာညာဆိုတဲ့စိတ်ကလောကီစိတ်ပဲကာမဝဆရာကုသိုလ်စိတ်လို့ခေါ်တယ်ခင်ဗျားတို့တိတိခြားခြားတရားကလည်းကြာလာတော့တဖြည်းဖြည်းနဲ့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 ပြီးတော့ပြောရမှာကဝိတရားရှိအဲ့ဒါအဘိဓမ္မာသဘောတွေပြောတော့ကာမဝဆရာစိတ်ယူဘဝဆရာစိတ်ဆိုခဏတူရှုပ်ကုန်ရောအဲ့ဒါကြောင့်ဖြည်းပြင်းမဲ့ရှိကဖြည်းပြင်းနောက်ကမဲ့ဆိုခဏတူအလွယ်လေးလို့ထင်တယ်တိတိခြားခြားတရားကိုသိသိဆက်ဆက်နဲ့အဘိဓမ္မာသဘောကိုကြာကြာနာနာပြောပါဟောပါဆိုတော့မလွယ်လို့ပြောတယ်ဒါတိတိခြားခြားပရိယကိုမကြွန့်ကျင်လို့မတင်ကြပဲနဲ့အရန်ဟောနေလို့မရဘူး။ခြေကဖြစ်ပြနောက်ကမဲ့အဲ့ဒီမဲ့ဟာပါတော့။ဘာနဲ့ရှင်တော့။ဘာစိတ်တော့။ဘယ်လိုညာစိတ်ပြောဘာညာတော့။လောကုတ္တရာညာလားလောကီညာလား။မေးဘူး။သိဘူး။အဲ့ဒါဟောတာများတရားကောင်းလိုက်တော့ဘာကောင်းမလဲမသိဘူးသူတို့ရန်ကောင်း။ဟောတဲ့ပုဂ္ဂိုလ်ကလည်းပဲစောက်ထဲကြည့်ရှိတာဟောတယ်။သေးချာကြည့်သမှာတော့ကာမဝဆရာကုသိုလ်စိတ်ရအဲ့ဒါညာစိတ်ပဲအဲ့တော့ရှုတဲ့အခါမှာအရှုခံစိတ်ရဲ့ရှုညာစိတ်ရဲ့စိတ်ချင်းမပေါ်နိုင်အရှုခံစိတ်ချုပ်သွားမှရှုတဲ့ညာစိတ်ကပေါ်နိုင်တယ်ဒါဖြစ်ရင်ဝိပဿနာရှုတယ်ဆိုတာကအနိစ္စကိုရှုရမှာလားအနိစ္စလက္ခဏာကိုရှုရမှာလားလို့မေးဖို့လိုတယ်။အနိစ္စကိုရှုလို့မရဘူး။အနိစ္စကိုရှုလို့မရနိုင်ပါဘူး။အနိစ္စနဲ့ညာနဲ့မပြိုင်နိုင်ပါဘူး။ပြိုင်တူမပေါ်နိုင်ဘူး။အနိစ္စကလည်းပဲခန္ဓာပုံနေတုံးကိုပြောတာပါ။ရှုတဲ့ညာကလည်းပဲစိတ်ပါပဲ။အဲ့ဒီစိတ်ကဉာဏ်စိတ်ကလည်းပဲခန္ဓာပေါ်နေတော့မှာခန္ဓာပေါ်နေတဲ့အတွက်ခန္ဓာကခုပြိုင်မပေါ်နိုင်သောကြောင့်ရှုတဲ့ညာစိတ်ကလည်းမပေါ်နိုင်ဘူးအဲလိုဆိုတော့ရှုတဲ့ခါမှာအနိစ္စနဲ့ညာနဲ့မပြိုင်နိုင်ဘူးဘာဖြစ်လို့လဲခန္ဓာချင်းတူလို့စိတ်ချင်းတူနေလို့မပြိုင်နိုင်ဘူးနှစ်စိတ်မပေါ်နိုင်ဘူးဧကစိတ်တသမာယုတ်တလဟုသောဝတ္တိခဏောမဟာနိဒိသပါဠိတော်စာမျက်နှာ32မှာသွားကြည့်ဧကံစိတ်တံအာယုဒ္ဒဧကံတခုသောစိတ်တံစိတ်နဲ့အာယုဒ္ဒအသက်ရှင်တယ်တဲ့စိတ်တစ်ခုနဲ့အသက်ရှင်နေတာပဲစိတ်တစ်ခုချိုးပြီးနောက်အစားထိုးတဲ့စိတ်နဲ့ပြန်ပြီးတော့အသက်ရှင်တာပဲဒါမျိုးခဏတည်းရုပ်တို့မသိဘဲနဲ့နေတာအစားထိုးစိတ်ကြီးပေါ့ပထမစိတ်ကတော့မရှိတော့ချုပ်သွားဒုတိယစိတ်လည်းပေါ်ပြီးတော့ချုပ်သွားပဲတတိယစိတ်အစားထိုးအဲ့ဒီလိုနဲ့မသိဘဲနဲ့အသက်ဟာ80 80 90ဖြစ်လာကြတာအစာဆိုးတဲ့စိတ်နဲ့အသက်ရှင်နေကြတာဘယ်ရှင်းရှင်းပြောမယ်မထအနိစ္စနဲ့ညာနဲ့မပြိုင်နိုင်ပါဘူးအနိစ္စကလည်းပဲခန္ဓာပါပဲအပြင်ရှုတဲ့ညာနဲ့ခန္ဓာအနိစ္စလည်းစိတ်ပဲရှုတဲ့ညာနဲ့ညာစိတ်ပဲသင်္ခါရခန္ဓာပဲမပေါ်နိုင်ဘူးပြိုင်မပေါ်နိုင်ဘူးတဲ့စိတ်ချုပ်ပြီးမှတဲ့စိတ်ဖြစ်မယ်ထွေနေသစိတ်တန်နဲ့ဧကစိတ်တခဏေဗောဓိနာမနတ္ထီတဲ့ဒီကကြောကဆိုထားပါတယ်စိတ်တခဏတစ်ခုမှစိတ်နဲ့စိတ်ပြိုင်မဖြစ်နိုင်ဘူးခေမျိုးလုံးခွင်ဆင်းတဲ့တဲ့ဖြားဆိုမြင်စိတ်ပေါ်ကြားစိတ်တတိထဲမပေါ်နိုင်ဘူးစိတ်တစ်ခုပဲပေါ်ရအဲတော့စိတ်တခဏတစ်ခုမှစိတ်နဲ့စိတ်ပြိုင်မပေါ်နိုင်ဘူးတဲ့ကိုမြင်စိတ်ပေါ်နေတော့ကြားစိတ်နာစိတ်တွေပဲပေါ်နိုင်မှာလို့အဲမြင်စိတ်ပဲခင်ဗျားတို့ပေါ်နေမှာပဲအဲ့ဒီပေါ်နေတဲ့မြင်တဲ့စိတ်ကလေးကိုခင်ဗျားတို့ကဝိပဿနာရှုတော့ဉာဏ်စိတ်နဲ့ရှုရမယ်ဆိုတော့စိတ်ကနှစ်စိတ်ပြိုင်မပေါ်ဘူးမပေါ်နိုင်ဘူးဉာဏ်စိတ်မပေါ်နိုင်သေးဘူးအဲ့ဒီတော့မြင်တဲ့စိတ်အသက်တန်းကိုကြည့်တဲ့ဆံမှာဥဒိယနဲ့ဝေယဥပတိပင်လို့ခဏငယ်သုံးချက်
ဝုတိဘိုင်းမှာဟောပါတယ်ဒါဒီခဏတို့လျှောက်ပြောနေနားရှုပ်မှုဆိုလို့ထဲမှာပြောတာအဲ့ဒါပြန်စားရဘူးဆိုဆက်ကိုချင်းတောင်းနေစင်တန်တည်းနဲ့ဟူထိုးသောတရားယုံဒါဝုတိမှမသိဘူးခင်ဗျားတို့ဒါတွေလျှောက်ပြောနေနားပူနေမှာပေါ့အဲ့ဒါကြောင့်ပါဠိတွေရုပ်ပြန်တော့လည်းခင်ဗျားတို့ကတမျိုးမရုပ်ပြန်တော့လည်းသဂတ္တလို့လျှောက်ပြောတယ်လို့ထင်မှုဆိုလို့ဒါကစာပေပရိယနဲ့ဒီမှာလာပြီးနေယူတဲ့ပုဂ္ဂိုလ်ကြီးရတယ်တော့လည်းအကူကထားပြီးတော့လည်းမပြောလို့မဖြစ်လို့ပြောနေတာမြန်မာလူတက်တဲ့ပြောနေတာဒါပေမဲ့ပါဠိတော်ကြီးကတလုံးမှမလွဲအောင်ဟောရတယ်ဒါတွေကပညာရှိတွေဆရာတော်တမတော်တွေအကုန်နာရမှာငါတော့လည်းကားပါကွာဘာမှမပါပဲနဲ့ပြောနေတာဒီလိုဆိုတော့ဘယ်ကောင်းမလဲလို့အကူကထားဟောနေတာဒါအတုကန္တနာလို့ယူအားပြောတာတလုံးမှမပါဘူးကျုပ်တမန်သာတော့ပြောပါလေအဲ့ဒါအလို့မဟုတ်တဲ့အကြောင်းကိုကျုပ်ပြောနေတာကိုင်းတာဖြစ်ရင်မြင်စိတ်ပေါ်နေတဲ့အချိန်မှာရှုတဲ့ဉာဏ်စိတ်ပေါ်ဝင်နေဦးမြင်စိတ်ကလည်းပဲဥဒိယဆိုဖြစ်ဝေယဆိုဖြစ်သူတတဥပတိပင်ထီဆိုတာပြောပြလောင်တော့အောင်မကြတဲ့အတွက်ဥပနဲ့ပဲဖယ်မဲ့ပြောကြဆိုအဖြစ်နဲ့ပဲပြောကြဆိုဥဒိယနဲ့ပဲရပဲပြောကြဆိုဒါပဲဖြည်းဖြည်းသွားဘာဖြစ်ဖြစ်သွားဖြစ်တုံးကတော့ဖြစ်မြင်တဲ့စိတ်ကစိတ်ဆိုတာလေးကနန္တရားပါအဲ့နန္လေးမှလည်းပဲပြန်ကြည့်တော့နာရဲ့ဇာတိပါပဲဖြစ်တာတော့မွေးတာသူဇာတိတော်နဲ့မွေးပါတယ်။မပြည့်ခဲ့တည်နေတော့မှဇရာတော်နဲ့အိုးပြီးတော့လာပါတယ်။နောက်ဆုံးမရဏမိကလောင်ပြောင်းအောင်ပြည့်သွားပါတယ်ဒါပဲ။ဒါပေမဲ့သူ့မှာလည်းပဲနာဣဇရာမရဏကလည်းကဲ့ရဲ့ချက်ရဲ့ပါလာတာဘူးဗျ။ကဲ့ရဲ့ချက်ရဲ့ပါလာတဲ့ခါကျတော့သူ့ဇရာဒီနေရာမှာဆိုလို့ရှိရင်ဇာတိတော်နဲ့မြေသကတိကပေါ်ဇရာတော်ဇာတိတော်နဲ့နာဖြားပြီးအဲ့ဒီကနောက်ဆုံးမရဏတော်နဲ့ဖြတ်ဆိုသိသွားရောပြည့်သွားတယ်။ဖြည်းဖြည်းပြည့်သွားတယ်ကြည့်ပြတော့နောက်စိတ်တွေကလိုချင်တဲ့စိတ်တွေပြမတဲ့စိတ်တွေမသိတူရတဲ့စိတ်တွေအညူဆူတဲ့စိတ်တွေဝန်တူတဲ့စိတ်တွေစသည်အဖြစ်ပေါ့လေဒီအာဟုသူစိတ်တွေဝင်မဆိုးလို့အညစ်ကြေးစိတ်တွေဝင်မဆိုးလို့ဉာဏ်စိတ်ကလေးနဲ့ရှုပါလို့ပြောအဲ့ဒါဝိပဿနာရှုမဲ့ပုဂ္ဂိုလ်ကစောင့်ပြီးတော့ဉာဏ်နဲ့ကြည့်ခိုင်းငါတော့ဉာဏ်စိတ်တော့ပေါ်ပြီမျက်လုံးဖွင့်ဆင်းတဲ့တဲ့ပေါ်ပြီအဲ့ဒါလေးတော့ညာဒီထဲမှာပြင်ညာနဲ့တော့သိထားတာပေါ့လေအဲ့မြင်သိတော့ပေါ်ပြီဒီမြင်စကလေးဟာရှိမရှိတော့ငါကြည့်အောင်ပါပဲအဲ့ဒီလိုခင်ဗျားတို့ကသမာဓိလေးနဲ့စောင့်ပြီးတော့ကြည့်လိုက်ကံမှာစောင့်တာကသမာဓိစောင့်တာကသမထကြည့်တာကဝိပဿနာခေါ်တယ်ဒါကြောင့်စောင့်ကြည့်ပါစောင့်ကြည့်ပါလို့ဆရာတော်ကြီးကလည်းအမြဲတည်းပြီးတယ်ဗျာစောင့်တာကသမထပြီကြည့်တာဝိပဿနာစောင့်တာကသမာဓိသမာဓိမြတ်ကင်သုံးပါကားဆောင်နေတယ်ပညာမဲ့ကနေပါနဲ့ကြည့်လိုက်ဆောင်မမျက်နှာစီရှိမရှိမရှိတာပဲတွေ့ဒါဖြင့်ဘာဖြစ်လို့မရှိတော့နောက်ကညာစိတ်ပေါ်တဲ့အချိန်မှာပထမမြင်တဲ့စိတ်ကြားတဲ့စိတ်ဆိုတဲ့ဝိညာဉ်နဲ့ခန္ဓာစိတ်တွေမရှိတော့ဘူးပြည့်သွားတယ်ဒါဖြင့်ညာနောက်ကညာစိတ်နဲ့ကြည့်တဲ့အခါမှာပေါ်နေတဲ့မြင်တဲ့စိတ်အနေအဆကိုမြင်သလားလို့ဆိုတော့မမြင်ဘူးဘာမြင်လို့လက္ခဏာမြင်တယ်အဲ့ဒီပေါ်တဲ့စိတ်ပြည့်သွားတဲ့သဘောလေးကိုမြင်လိုက်တယ်အဲပြည့်တဲ့သဘောလေးဟာလက္ခဏာပဲပြည့်သွားပြီဆိုတဲ့သဘောလေးကလက္ခဏာပဲအဲ့ဒါခင်ဗျားတို့ကမြင်လိုက်တယ်အဲ့ဒီကြတော့မှလက္ခဏာညာဝိပဿနာညာဆိုတော့အဲ့ဒါကိုပြောတာခင်ဗျားတို့ကမြင်သိရှုတယ်ဝေဒနာရှုတယ်ဒီလိုထင်နေတာဘူးညာဘယ်ရှုလို့ရမလဲညာဒုက္ခဝေဒနာကိုဒုက္ခဝေဒနာဆိုတဲ့ညာနဲ့ရှုတယ်ဒုက္ခဝေဒနာကိုသောမနတဝေဒနာဆိုတဲ့ညာနဲ့ရှုတယ်ဝေဒနာဝေဒနာချင်းရှုတာပဲစိတ်စိတ်ချင်းရှုနေတာဒါပြောနေတာပြိုင်ပေါ်တော့ဝေဒနာနှစ်ဝေဒနာပြိုင်မပေါ်နိုင်ဘူးဒါကြောင့်မို့လို့ခင်ဗျားတို့နော်အလုတ်တရားဆိုတာလွယ်လွယ်တော့မမှတ်နဲ့အရေးကြီးတယ်အတူတူပါပဲလို့ဖယ်သွားနန္ဒကွာမဟုတ်ဘူးဒီအတူတူဖုံးပြီးလုံးပြီးတော့မလုပ်ပါနဲ့အမလေးဒီကနဲ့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 ဟောနေတယ်လို့ကြွားတယ်လို့လည်းမထင်ပါနဲ့အဲ့တော့ခင်ဗျားတို့ကအတူတူပဲပေါ်ပေါ်ဆက်ဆက်ယူပါဆိုလို့တော့ပြောရတယ်။အဲ့ဒီလိုနာတဲ့ဘက်ကလည်းထောက်မကြောင်ဟောတဲ့တရားကိုနားပါ။ဟောတဲ့ပုဂ္ဂိုလ်ကလည်းသီသီချာပါဠိတော်နဲ့တကရာနဲ့ကြိုက်ပြီးတော့ခန္ဓာရှိညာအသိနဲ့လည်းကြိုက်အောင်ဟောပါ။တရားကလည်းစစ်တဲ့တော့ခန္ဓာအဖြစ်နဲ့လည်းကြိုက်တဲ့တရားမလွဲတဲ့တရားမတိမ့်တဲ့တရားမဆောင်းတဲ့တရားဟူပြီးမှတ်ပြီးတော့ဘာမှတိမ့်စရာဆောင်းစရာပြားစရာမလိုဘူးခင်ဗျားတို့။ကိုယ့်ကိုယ်လှုပ်ဖို့ပဲလိုတယ်ဘာမှခဏတော့ဟာကြီးများမနေနဲ့ဘုမဟုတ်ပါမလားမမမတို့လို့လာကြာလာပြီအဲ့ဒါကြာလာပြီဆိုတော့မကြီးပါနဲ့အချက်မရှိတော့ကြီးမကြီးပါနဲ့ကိုဖြင်းတာဘာဖြစ်လို့လျှောက်ပြောနေတာလုံးအ
အဲ့ဒါငါဘက်ကလို့လည်းငါလှုပ်တာအားနဲ့လို့ပဲဆိုကိုယ့်ဘုရားပြည့်စုံပြီးလှုပ်ဆောင်မှာဘာဖြစ်လို့အော်နေတာလုံးတရားကမှားတာလည်းမဟုတ်ဟောတဲ့တရားလည်းမှန်နေတယ်ခန္ဓာရှိညာသိနေတဲ့ကိုက်နေတယ်ဆုံးအောင်မလိုက်လို့မဆုံးသေးတာပဲရှိတာပဲအဲ့ဒါကြောင့်အဆုံးကိုလိုက်ပါလို့ပြောတယ်အဲ့ဒါကိုပြောနေတာဒါပြန်အခုခင်ဗျားတို့ဘာမြင်လို့အနေစာကိုမြင်သလားလက္ခဏာကိုမြင်သလားဝိပဿနာဉာဏ်စိတ်နဲ့ကြည့်တော့ပထမပေါ်တဲ့မြင်စိတ်ကြစိတ်နာစိတ်မရှိတော့မရှိတာကိုမြင်တယ်အဲ့ဒါမှဝိပဿနာအစ်စ်လို့ခေါ်ရင်ဝိပဿနာရှုတဲ့အခါမှာဘာကိုမြင်ရမလဲမရှိတာကိုမြင်ရမယ်အဲ့ဒါလဲသာသမားတွေအတွက်နည်းနည်းခင်ဗျားတို့စီးပီးတားပေးရအောင်မယ်သာသမားတွေကကြောကြည့်ပြောမှာပေါ့ဟာမရှိတာရှုနေလို့ရှိရင်ဒီအဘဝပညာကြီးပေါ့ဟာဒါကလည်းလာမှာစိုးရသေးတယ်ခင်ဗျားတို့ကအဲ့ခါမရှိတာမြင်အောင်ရှုရမလဲတို့မရှိတာမြင်အောင်ရှုတယ်ဆိုဟာငကိုယ်တည်းကမရှိတာကြီးဘယ်လိုလုပ်ရှုမှာလို့အဲ့ဒီလိုဆိုတော့လေအဘဝပညာဖြစ်သွားမှာဆိုလို့ပြောရတယ်အဘဝပညာလည်းမသိစင်းနဲ့ပရမတ်ရဲ့သဘောမရှိတာကိုသာမြင်အောင်ကြည့်ရမှာငကိုယ်တည်းကလုံးဝမရှိတာဆိုရင်အဲ့ဒါပညာအဲ့ဒါအဘဝပညာလို့ခေါ်တယ်ဟိုကရှိပြီးမှမရှိတာကိုခင်ဗျားတို့မြင်အောင်ကြည့်အဲ့ဒါပထမမြင်သိရှိတယ်ပေါ်ပြီးပြည့်သွားတယ်ဖြည့်ပြီးတော့မရှိတော့ဖြည့်ပြီးတော့ပြည့်သွားတယ်အဲ့ဒါမှမရှိတာဗျာရှိပြီးမှမရှိတော့မင်းအောင်ကြည့်ဝိပဿနာရှိတော့မရှိတာမင်းအောင်ရှိရမဟုတ်ဆိုတော့ဘာမှမရှိတာကိုကိုင်းမြောင်ကြီးသွားရှုနေရလာရပေါ်တဲ့ခန္ဓာပေါ်ပြီးပြည့်သွားတယ်အဲ့ဒီပြည့်သွားတဲ့လက္ခဏာလေးကိုခင်ဗျားတို့မြင်မှမရှိတာကိုမြင်တာလို့လည်းမှတ်ထားအောင်ခက်တဲ့ခါကအဲ့တော့လုံးဝမရှိတာကိုသွားရှုလို့ပဲရမှာလုံးရအဲ့ဒါပညာဖြစ်သွားမှာပေါ့ပညာကိုရှုလို့ဘယ်နိဗ္ဗာန်ရမှာလို့ပရမရှိမှရမှာအဲပရမဟာစိတ်ပရမရုပ်ပရမနာမပရမအဲဒီပရမဖြစ်ပြီးပြည့်သွားတဲ့သဘောလေးကိုမြင်အောင်လိုက်ပါအဲဖြစ်ပြီးပြည့်သွားတာကအနိစ္စရဲ့လက္ခဏာဩဖြစ်ပြီးပြည့်သွားတဲ့အနိစ္စလက္ခဏာလေးကိုမြင်တာကလက္ခဏာညာဝိပဿနာညာခေါ်သည်ရှင်းသွားပြီ9မိနစ်ကြာတော့တရားကိုလူရဟောနေရတော့မကောင်းဘူးဒါတော့ပဲသာအသေးစိတ်နဲ့အများကြီးပြောချင်ရှိအဲဒီတော့ဒီနေ့ပါပြောလဲခင်ဗျားတို့မညာဘူးတက်သွားဩအနိစ္စဆိုတာတို့ငကိုယ်လုံးကပြက်သွားတာကိုပြောတာကိုအခုတော့ပေါ်နေတော့ဟာအနိစ္စတယ်တို့ရှုတာအနိစ္စမြင်အောင်ရှုလို့မရဘူးအနိစ္စဆိုတာခန္ဓာပေါ်နေတော့မယ်ဝိပဿနာရှုတဲ့ဉာဏ်လဲဒီအချိန်မှမပေါ်နိုင်ဘူးသူမရှိမှဉာဏ်စိတ်ကပေါ်မှာအရှုခံစိတ်ထုတ်သွားမှရှုဉာဏ်စိတ်ကပေါ်မှာကိုရအဲ့ဒါကြောင့်စိတ်နဲ့စိတ်ပြန်မပေါ်နိုင်တဲ့အတွက်တစ်စိတ်ချုပ်ပြီးမှတစ်စိတ်ဖြစ်ပါလားဆိုတော့သိထားရအဲပြေတော့သိလိုက်တဲ့ခါကျတော့မရှိတာသိတော့ခင်ဗျားတို့ကဘာလို့သိတော့ဝိပဿနာဉာဏ်ကဩမရှိတာမရှိတာကအနိစ္စမရှိဘူးလို့သိလိုက်တဲ့ဉာဏ်ကမက်ကမရှိတာကအနိစ္စလက္ခဏာအနိစ္စလက္ခဏာကိုသိတဲ့ဉာဏ်ကအနိစ္စလက္ခဏာသိတဲ့ဉာဏ်ဝိပဿနာဉာဏ်ခေါ်သည်ရှင်းတော့ဒီနေ့ပါပြောအနိစ္စရဲ့အနိစ္စရဲ့လက္ခဏာရဲ့အနိစ္စလက္ခဏာသိတဲ့ဉာဏ်ရဲ့၃မျိုးမှတ်ထားရေးကြည့်အဲ့တော့ခန္ဓာပုံနေတုံးဒီအနိစ္စခန္ဓာပုံနေတုံးမှာအနိစ္စပြည့်သွားရင်အနိစ္စလက္ခဏာအဲ့ဒီပြည့်သွားတဲ့သဘောလေးကိုသိလိုက်တာကအနိစ္စလက္ခဏာသိတဲ့ဉာဏ်ဒါဆိုရှင်းသွားပြီကဲအရှင်ဗျာတပည့်တော်တွေအဲ့ဒီအနိစ္စလက္ခဏာသိအောင်ရှုတော့ဘာကျေးဇူးရှိလဲဗျာမေးစားမှာခင်ဗျာတို့ကျေးဇူးရှိတယ်အနိစ္စလက္ခဏာမြင်တဲ့ဉာဏ်ပေါ်လာလို့ရှိခန္ဓာလဲစွန့်နေတဏှာလဲစွန့်ခန္ဓာလဲစွန့်နေတဏှာလဲစွန့်သွားပြီပထမပေါ်တဲ့မြင်တဲ့စိတ်ရှုကြတဲ့စိတ်ရှုရှုအဲ့ဒါပြည့်သွားတော့အဲ့ဒီခန္ဓာရှိသေးတာမရှိတော့ဝိပဿနာဉာဏ်ကနောက်ကနေကြည့်တော့ခန္ဓာစွန့်တာမြင်လိုက်တယ်ဝိပဿနာဉာဏ်ပေါ်နေတဲ့အတွက်နောက်ကခင်းတဲ့တဏှာမပေါ်ဘူးတဏှာစွန့်တယ်ခန္ဓာစွန့်နေတဏှာစွန့်နေခန္ဓာစွန့်ရင်ကျေးဇူးရှိနောက်ကတဏဆိုရင်ကြည့်လို့ရှိတယ်ခန္ဓာစွန့်တော့နိဗ္ဗာန်ဆိုတာဘာကိုပြောတာလဲခန္ဓာမရှိတာနိဗ္ဗာန်ပဲခန္ဓာနိရောဓနိဗ္ဗာန်ပဲခန္ဓာချုပ်တာနိဗ္ဗာန်ပဲနိဗ္ဗာန်အစင့်ဖုံညာဆိုတာဒရင်ကနိဗ္ဗာန်ခင်ဗျားတို့ရတယ်မှတ်ထားဖြည့်ပြည့်တဲ့ရှင်းမြင်ငါတို့နိဗ္ဗာန်တခါအာယုပြုရပြီလို့မှတ်ထားသမားနိဗ္ဗာန်ဆိုတာဘာလို့ခန္ဓာမရှိတာနိဗ္ဗာန်ခန္ဓာနိရောဓနိဗ္ဗာန်နောက်ကတဏမရှိတာလည်းနိဗ္ဗာန်ပဲတဏှာဤသောနိဗ္ဗာန်ခန္ဓာသိမ့်တာနိဗ္ဗာန်တဏှာသိမ့်တာနိဗ္ဗာန်အမလေးကိုယ်တို့ဘယ်လောက်များအဖို့တန်တော့ဝိပဿနာရှုတော့
ဝိပဿနာညာကခန္ဓာလည်းဆုံးတယ်တဏှာလည်းဆုံးတယ်ငကိစ္စလုံးတယ်အချိန်မရတော့ဘူး gain လောကုတ္တရာမညာပေါ်ကြဆိုအချိန်မရဘူးအဲ့တော့ခန္ဓာဆုံးတယ်တဏှာဆုံးတယ်လက္ခဏာမြင်တဲ့ပုဂ္ဂိုလ်ပြောတာအဲ့တော့ဆိုကြတော့ဖြစ်ပြတည်မြင်ပြီးတော့လက္ခဏာတွေမြင်မှများတော့မုံပြီးတော့ကိုယ်အသိကိုမြင်မှများတော့မုံကြီးငွေနေပေနိုင်ရန်တဲ့ဒုက္ခသစ္စာပဲလို့လည်းသိရောရို့ခန္ဓာလည်းဆုံးတယ်ကိရိသာလဲစွန့်နဲ့နိဗ္ဗာန်လဲပေါ်လေသုံးချက်ရသွားဗျာအဲဒီခန္ဓာစွန့်နဲ့ကိရိသာစွန့်နဲ့နိဗ္ဗာန်ပေါ်လေဆိုတော့ဒုက္ခခတိကိဉ္စနဲ့နိဗ္ဗာန်ရသွားခဲ့ပြီအဲရသွားခဲ့တဲ့ခါကျတော့ခမတို့ဘာကြည့်ဆိုရသူတို့အပါယိသဝိပပုဒ်တော့ဘယ်တော့မှအပယ်မလာတော့သီလကလည်းပဲသမဝါစာသမကမ္မနာသမအာစီဝခမတို့စောက်တည်လို့မရတဲ့သီလကလည်းမြဲသွားဒီဘဝမကောက်ဘယ်ဘဝမှာဒီသီလမပြတ်တော့ဘယ်ဘဝမှာအပယ်လေးပါမလားတော့ဘူးလို့တောင်းအောင်ခန္ဓာအဲ့ဒါပြောတာပြုတ်ရှင်းပြီအရှင်လည်းသိနေပြီဒါရင်ယောဂီတွေဘယ်ခန္ဓာဘဝပေါ်ပြီးပြတ်သွားတဲ့အနိစ္စလက္ခဏာကိုမြင်အောင်သာညာနဲ့ကြည့်သမှပေါ်ပြီးပြတ်တဲ့အနိစ္စလက္ခဏာကဖြစ်ပြီးပြတ်သွားသောကြောင့်ဒုက္ခသစ္စာမြင်နေညာကမေတ္တာသစ္စာဒီအချိန်မှာဒိဋ္ဌိရဏကိရိတာမပေါ်ဘဲနဲ့ချုပ်ပြီးတည်သောကြောင့်တေတာသမှုရသစ္စာသမုဒယသစ္စာအကြောင်းချုပ်တော့သူကလုံးမှဖြစ်မဲ့နောက်ထပ်ခန္ဓာမပေါ်တော့တဲ့ခန္ဓာသတိအင်းကြီးနဲ့သဘောပေါ်တာကနိဗ္ဗာန်နိဗ္ဗာန်ကနိရောဓသစ္စာရဲ့လို့လက္ခဏာဉာဏ်မြင်အောင်ရှုနိုင်သောယောဂီပုဂ္ဂိုလ်များသည်နောက်ကသမုဒယသစ္စာသိပြီးတော့နောက်ပေါ်မဲ့ခန္ဓာဒီသတိအင်းကြီးနဲ့နိဗ္ဗာန်ကိုရနိုင်ရောက်နိုင်အာရုံပြုနိုင်ကြပါစေလို့ရေးလေးနဲ့မေတ္တာပူရင်ဆုတောင်းလိုက်ရပါသည်ဒီနေ့လက္ခဏာဉာဏ်နဲ့နိဗ္ဗာန်ဝင်ဆိုတဲ့ဝိပဿနာအလုပ်ပိတရားကိုနာကြရသောယောဂီပုဂ္ဂိုလ်များသည်တရားအားထုတ်စဉ်ခံမှပင်လည်းမိမိတို့အလိုရှိသောမဉ္ဇဉ်ပုံညာနိဗ္ဗာန်ကိုလင်းလင်းမြန်မြန်ကြီးရနိုင်ရောက်နိုင်အာရုံပြုနိုင်ကြပါစေလို့မေတ္တာပူရင်းနဲ့ဆုတောင်းလိုက်ရပါတယ်။ကာယနာယီသိနေတဲ့အတွက်ဒီတစ်ဆိုင်မှာဓမ္မနုဓမ္မပရိပါအကျင့်များဖြင့်နတ်စွာဘုရားအားတရားနဲ့ပူဇော်ရတဲ့ဝိပဿနာရဲ့ကုသိုလ်အဖို့ဘာကကိုတုံးစံတော်မှရှိရကုန်သောလုံးနာပြမှာတတ်တော်အများတို့အမြပေးဝေပြီးတကားလာတာဓုကိုတရားသိမ့်ကြသော